ဒုတိယဝင်ဓမ္မသလင်ဝင်ဟောကြားတော်ခုလကနိကေဓမ္မပဒပါဠိတော်ခောတဝဒုက္ခဝန္တဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူအပ်သောဆွေတော်မျိုးတော်များဝတ္ထုကိုအခြေခံတရားစဉ်ဟောကြားအပ်သောတသိန်းတွေမှာဟုတ်ပဲအမိပေးသောတရားတော်အလေးလေးပါလေးရမယ်သတိဉာဏ်မှမဟုတ်ဘဲလို့တရားမြေကိုဒီလိုပဲမှတ်ပါဒါကြောင့်တရားတော်ကိုမဟုတ်ကြမီမလားကြားမီတရားတော်ရဲ့ပိုင်ဆိုင်ဖြစ်တော်မူသောဆရာတရားတန်ကယေနမြတ်ဆုံးမဟာနဲ့တကားနန္ဒောနန္ဒငါးပါးကိုအာယုံပြုပြီးတော့သတော်ကိုစောကြရအောင်တတော်များများဓမ္မသရဏီမှာတော့ဦးစင်းလို့ကိုယ်တိုင်ပဲဆရာရှိခိုးကတည်းကရုပ်ဖတ်ပူဇော်ပြီးတော့ဓမ္မသဘင်ကိုဖွင့်ပါလေဒီနေ့တော့အလုံးဓမ္မဆွေတော်မျိုးတော်များနဲ့စောင့်နေရတာလေနည်းနည်းအချိန်ပေးရတယ်ဖြစ်ပါတယ်ဒါကြောင့်အနန္တနန္ဒာဘုရားရှင်ကိုရှိကတိုင်ပြီးမယ်တစ်ခေါက်တိုင်ပြီးမယ်တိုက်ဆိုမယ်ပြီးမှတန်ကြိုင်တစ်ခေါက်ဆိုပြီးတော့ဓမ္မသဘင်ကိုဖွင့်ကြရအောင်အလုံးလုံးနေနေချင်းလောနေနေချရုပ်ဘုဇောနေတဲ့ဘုရားကုံ၊ဘုရားကုံ၊သံဃာကုံ၊မိဘနှစ်ပါးရဲ့ကုံ၊ဆရာသမားရဲ့ကုံတော်များကိုအာယုံပြုပြီးတော့ရှင်တွေကလှိုက်လှိုက်နှင်းလေနဲ့စေတနာပါပါတရာတက်တက်နဲ့ကြတော့ပူဇော်ကြရအောင်ဘုရားကုံကြီးဘုရားကုံကြီးသောအရနော်
Tutu khawada ziwa ma wiri ne tu a wiri no Wiri ne tu manu te tu vihara ma a wiri no Tutu khawada ziwa ma wiri ne tu a wiri no Wiri ne tu manu te tu vihara ma a wiri no Egawe brida niwa cheda cheda mido Wiri nidu yang nabido yujare bogurigo Awiri no yang tumabyando abjen Meyang adudi dudukan wada chanyam dada Siwa madashi niya babigo yi Ega vibrita niva cheta cheta mido Manodhe du duro di Viri ne du yam chene ya gozen Mayana vyashe gura mya jiro di Aviri no yamashi di cheve Vigarama chanyam dada niya babi Tutukhavada jivama viri netu aviri no Brita is yadana to hold on. Brita is shinomya bhyam minja laite sagani gomya manu pyanjiya ao Chita chita minu ure Hori noga hira masini jade toko doro myamya dhuti Teyao yao ka ne yam yu na re yam sa na re so yin ne Toro miyam ya ka yam go nyin zi da na yam bhi yo tu da la Haan? Teda yi go go teyao yao ka kaya ka ne la bhi yo yam sa bhi Wazi ka ne la bhi yo yo so se so do yam sa bhi so yin Eri bogo ka bhi na re yam sa na re kaya ka yam sa mu de Yo so se na re wazi ka yam sa mu de Tui na jo na bhi so yin Tobre da ka pamiyan lo Haan? Yang biro, yang dong, yang dana, yang dong menyamainya sikhane sehne nirala. Yang dong menyamainya. Alah. Kura gaya ga ajangi ne daeng, kura ne gaya ga ajane tuame. Kura gaya ga dhide jana ne daeng, kura ne dhide jane nire dong yame. Ekura wasiga ajangi ne dwaraito, kura ne wasiga jane piyam biro dong yame. Jana ne kaya ga wasi ga ne sa de yamma na miya Tudoro miya miya Jana ne kaya ga wasi ga ne ve piyam bhiro to miya laita Eri niyao ye jama yin jan dwa bala Yin jan bu Hola Reda in niyao deve chibazi nai me chibazi Nala me chibazi niya kwa me chibazi na kwe me chibazi Ekha ma tapaka ni bhiro Dhuguro yansa ni bhi Ikao ni yansa ni dhu yamba dhumya mukwa Iya iyao bhiza ma so bhiro So bhiro ma jamuna Jamu sumi bhiza ni Ngao no alu kyo lai bhi Ha alu kyo jan chai bhi Ngao no ma yoga ni hana Yau ka miyau ne duwa miyau ma bhi ula Brita yi miyau kao ne tewa bhi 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 Pridai hori loka yema yam me labido dobyam boyam Yamu dobyam boyam to labido yam sajare boguri ne miyam dvime soyen Niyao dega sabido nakwe tae aone Yam dvine vipyam bido dobyam niyare akha Yam miyam raha nying dvadala pulao nara Pulao nara Pridai shriji rama Tajhada-jya-bho-gho-re-ga-gho-gho-dha-bhi-do-so-ga-ni-ra-bha-bha-bho Koye-ni-na-ga-bho-gho-re-ga-ve-gho-gho-bhyam-bhi-do-so-ga-ni-ra-so-yem-ne Tapa-ne-tapa-bhyam-chi-lai-ta-zhe-ni-pa-ya
ဘာဝုပြိဿယတဇိမပါရေဓာရမှာဘာဖြစ်လို့ပြဿနာတွေကြီးကြီးသွားတာကဲပြိဿယဆင်းသာဖို့မကောင်းဘူးလားတတိရေလွနေရတယ်လို့ထင်ပါရေဧပြိဿယတတိလွနေရတယ်လို့ထင်တာကတယောက်သေးကိုလည်းညီညွတ်နာမဟုတ်ပါဘူးတပွေလေးကိုလည်းညီညွတ်နာမဟုတ်ပါဘူးအကုန်လုံးကိုညီညွတ်ပါရေ အဲ့ဒီမှာရှင်တော်မြတ်ဘုရားမိန့်နိုင်တဲ့ဒီကာရဏလေးကိုတတော်သည်ကြာကြာလေးကမဟာဓာတိရောဘုရားဟောရင်ကောင်းမယ်ထင်တယ်လို့စဉ်းစားမိတယ်။ဘယ်တော့မှတော့ဒီစာအုပ်မကြည့်မိပါဘူး။ဟုတ်လား။ရှင်တော်မြတ်ဘုရားမိန့်နိုင်တဲ့စကားလေးကဘုဒ္ဓကံဝတ္တဆံညုံသာသာနဲ့အသက်ရှင်ခွင့်ရနေတယ်။ဘုရားကိုညာလာစတဲ့ပုဂ္ဂိုလ် ကာယကံနေမဲ့စပါစေဝစီကံနေမဲ့စပါစေသူတို့ပေးလာတဲ့ကာယကံကြံနေသူတို့ပြောလာတဲ့ဝစီကံကြံတွေကိုဘာဘုရားရှင်ကိုရောမြတ်ကကာယကံနေမဲ့မတုံ့ပြန်ပါဘူးဝစီကံနေမဲ့မတုံ့ပြန်ပါဘူးအဲ့ဒီလိုညံမတုံ့ပြန်မဲနဲ့နေတိုင်းရတဲ့အတွက်ကြောင့်ဘာဘုရားရှင်ရဲ့အသက်ရှင်ခွင့်ရနေတဲ့အချိန်လေးဟာ အလုံးကိုချမ်းချမ်းသာသာနဲ့အသက်ရှင်ဝင်ရတဲ့ဘယ်ရန်သူရှိတာရှိပါဘူးဗျာရန်သူမရှိတော့ပြိဿယေနေရသွားရစားရနိုင်ရတာပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်မရှိဘူးလားရှိပါဘူးဗျာခင်ဗျားတို့မှာရန်သူရှိတာရှိပါဘူးဗျာမရှိပါဘူးမရှိရင်မလွတ်လပ်ဘူးလားရှိပါဘူးဗျာဘယ်သူတွေမှာရန်သူရှိတာဟမ် ရန်သူရှိတဲ့လူတွေကိုကြည့်လိုက်ပြိဿယေအဲ့ဒီပုဂ္ဂိုလ်တွေလွတ်လပ်လက်ရှိရတာရှိပါပါဘုရားဘာရင်လဲထိထိပြပြစားရင်လဲထိထိပြပြနေရင်လဲထိထိပြပြပြိဿယေကိုကအပေါ်ကနေရာရင်လဲကြောက်တာပဲကိုကအောက်ရောက်သွားရင်လဲကြောက်ရတာပဲဆိုတဲ့ဘဝခင်ဗျာကောင်းပါလေဘာဖြစ်နေလဲဆိုရင်ကိုကရန်လာစထားတဲ့ပုဂ္ဂိုလ်တွေကိုရန်နဲ့တုံ့ပြန်ထားတဲ့အခါမှာ ကိုယ်နိုင်နေပဲဖြစ်ဖြစ်ကိုဆုံးနေပဲဖြစ်စေပြန်ပြီးတော့မဆိုးရင်ရဘူးလားဆိုးရင်ရတယ်ဒီတော့ဒုပိဿံဆိုးရင်ဒါနဲ့အေးအေးချမ်းချမ်းနေရတာဘုရားကတော့ရှင်ပါဘုရားတအေးအေးချမ်းချမ်းနေလေဟုတ်လားဒီတော့ပိဿံကြီးဆိုးရင်ရတာတွေပူဆွေးရတာတွေကိုကြွေးရတာတွေဒီယံဖြစ်ချင်းအကျိုးသက်တွေပါပဲယံဖြစ်လာတဲ့ပုဂ္ဂိုလ်တွေယံစားလာတဲ့ပုဂ္ဂိုလ်တွေနဲ့များတွေ့ခဲ့မယ်ဆိုရင် ရှင်တော်မြတ်ဘုရားတော်ကတော့ငါဘယ်တော့မှယံမတုံ့ပြန်ပါဘူး။ယံမတုံ့ပြန်မယ်နဲ့နေခဲ့တဲ့အတွက်ကြောင့်ငါဘုရားချမ်းချမ်းသာသာနဲ့နေထိုင်ခွင့်ရပါတယ်။ဒီတော့ယံဖြစ်တယ်ဆိုတဲ့အလေးထားကလည်းပရိသတ်ရဲ့ကုသိုလ်စဉ်လေးဆိုတော့ဒေါသအခြေခံစိတ်ကြမ်းတွေလောဘအခြေခံစိတ်ကြမ်းတွေမောဟမာနအခြေခံစိတ်ကြမ်းတွေပိုင်ဆိုင်ထားတော့ အကြောင်းတစ်ခုမဟုတ်တစ်ခုနဲ့ပြိတ္တရံပြည့်စရာတွေပေါ်မနေဘူးလားပေါ်ပါပါဘုရားတို့ရှင်သာတွေမပြည့်လို့အလုံးမပြည့်လို့ရံပြရတာတွေရှိတယ်ပြိတ္တရံဘာနာတွေတလူလူလွဲ့တာတော့ကိုယ်မာနာကိုဒီပါလာလို့ရံပြရတာတွေရှိတယ် ဝေဝေသောလကောင်ပိုင်မေးဝေသောလကောင်မသိဝေသောလကောင်ဘောဓကိုမသိနိုင်ဝေသောလကောင်ယံဖြစ်နေရတဲ့ပုဂ္ဂိုလ်တွေလောကမှာမြောင်များစွာမရှိဘူးလားရှိပါပါဘုရားအဲ့ဒီရှိနေတယ်ဆိုတဲ့လူတွေကိုရှာလိုက်ရင်အံ့ဩဖို့ကောင်းတယ်ဒိဉ္နဲ့မှာအတူနေရပိမေကပဲအတူမွေးပွားလာရင်ဟောဒီသာသမီတွေဓာရဲမှာရောယံဖြစ်နေရတာမရှိဘူးလား အလုံးချစ်ပါတယ်အလုံးခင်ပါတယ်အလုံးမြတ်တို့ဆုံးမပါတယ်ဆိုပြီးတော့ရှင်ရနာနာပေါင်းသင်းပါမယ်လို့တရားနဲ့တရားသစ္စာတွေဆိုခဲ့ပေမယ့်ပြိတ္တရဲ့တအိနဲ့အတူနေတာကြလာတော့လင်မယားဆိုတဲ့တရားကြီးတွေတက္ကမကြီးတွေရောယံမဖြစ်ဘူးလားမဖြစ်ပါဘူးဗျာမပါဘူးဗျာမပါဘူးပဲပြိတ္တရဲ့တယောက်သေးတော့ကတော့နှစ်ယောက်သေးတော့ကတော့တော်တော်လေးအဆင်မပြေဘူးလား ကိုယ်မတွေ့ရရင်သူမမြင်နိုင်ဟုတ်လားသူမနေနိုင်လို့ကိုယ်ကလည်းသူမတွေ့ရရင်မနေနိုင်တရားနဲ့တရားစာရင်ဖွဲ့ပြီးတော့ချင်းနေတယ်ကျွတ်တကယ်ချင်းပြောမှုတယ်ဟုတ်လား
ကိုယ်တော်ကြီးစီပွားရေးများအစဉ်ကြီးတော့လေလူဘွားလေးကပြောစရာကောင်းတာဗျာစီပွားရေးအစဉ်မကြီးတော့သိမဟုတ်ဘူးစီကူးများမရင်နဲ့တော့အဘာဖြစ်လို့လုံးစားမအောင်ကိုယ့်အကိုယ်တော်ဟုတ်ပြီထင်တာပဲတဲ့တက်တဲ့သားလေးရင်းရင်းနဲ့သာရေးလို့ရတဲ့သာမူလေးကသုံးလိုက်ကိုပွဲဒီပွဲလေးကဖိတ်လိုက်နဲ့လုတ်ကိုပြစ်နေတာမလီကလေးတယောက်တည်းရတော့လုတ်ကိုပြစ်နေတာကိုယ်တော်တယောက်တည်းတော့တော့သူလူကိုလူပဲဟုတ်လားသူကနေပြီးတော့မင်းငါသားကိုငါပေးလည်းမအောင်ငါနမ်းမရသေးဘူးမင်းငါသားကိုငါပေးလည်းမအောင်ငါနမ်းမရသေးဘူးသူကလူလဲသူကလူလဲကလေးကအချိန်ကိုပြေးနေဟုတ်လားနည်းနည်းလေးနှစ်ယောက်ဆိုရင်နှစ်ယောက်ကြတော့ဘုရောဆင်ပြေသေးတယ်လေမင်းသမီးလေးများမွေသားတယောက်သမီးကြသမီးသမီးကမိမိဒီလိုလာတာမင်းသားကပြပြီးဒီလိုလာတာနဲ့ပျော်စရာကောင်းဆုံးပဲနဲ့ရောဖြစ်သေးဘူးလေဟုတ်လားအလားတည်းဟုတ်တာပဲကွာ၃ယောက်ကတော့၃ယောက်ကတော့ကိုတော်ကြီးအရှင်းယောက်ကလည်းကြီးပြီနောက်တစ်ယောက်ကလည်းငယ်သေးစီးပွားရတဲ့စီနေမကောင်းကြက်တဲ့လာတဲ့အခါကျတော့အဲဟိုကမူလာနန္ဒာပြောတဲ့ကျောင်းဆရာမအကျူရှင်ကြီးကကျောင်းဆရာအကျူရှင်ကြီးရတယ်ဆိုကလေးကအကျူရှင်ဖို့တောင်းလိုက်ပုံဖို့တောင်းလိုက်တယ်၃ယောက်ကြတော့လူလည်းမလူနိုင်တော့ယူလည်းမယူနိုင်တော့ဟုတ်လားအမေစီသွားတောင်းလိုက်အမေကထုတ်လို့လိုက်အဖေစီသွားတောင်းလိုက်အဖေကထုတ်လို့လိုက်၃ယောက်ဆိုတော့ကိုတော်အစ်မပြေတော့ဘူးအဲ့ဒီတော့ပြိဿရည်သာသမီတွေနဲ့ဘဝတစ်ခုစီဆောက်တာတော့အလွန်ချစ်ပါတယ်ဆိုတဲ့ဒကာကြီးတွေဒကာမကြီးတွေရံမဖြစ်ဘူးလားဖြစ်တယ်ပြီးတော့ရံမွဲဆိုတာကအင်ချင်းချင်းလေးတွေကစသွားလိုက်တာပြိဿရည်တနိုင်ငံလုံးဒကာဘာလုံးဒီပြတ်နှက်သွားတဲ့ရံမွဲကြီးတွေမရှိဘူးလားရှိတယ်ရံမွဲမှန်တယ်များရဲ့အစဟာပြိဿရည်တရားယောဂကာယကံနဲ့ညွန်ကျူးပြီးတော့ညာသလို့ဖြစ်တာရှိရဲ့တရားယောဂဝစီကံနဲ့ညာကျူးပြီးတော့သနာလို့ဖြစ်တာရှိတယ်တဲ့ဘယ်လိုအကြောင်းကြောင့်ပဲဖြစ်ပါစေတပတ်ကပြီးနာတဲ့ညာလူရဲ့လက်ချက်အပေါ်မှာတပတ်ကကာယကံကိုလည်းခွင့်မလွတ်နိုင်ဝစီကံကိုလည်းခွင့်မလွတ်နိုင်တဲ့အခါမှာအဲ့ဒီညာမွေးဆိုတာမငြိမ်းနိုင်အောင်ဖြစ်တတ်ပါတယ်ဒီတော့ယံဖြစ်ရပြီဆိုတဲ့ကချမ်းသာခြင်းနဲ့ဆင်းရဲခြင်းပါတယ်ဝင်လာဆင်းရဲခြင်းတွေပဲကိုယ်ဆင်းရဲတယ်စိတ်ဆင်းရဲအဲ့ဒီကိုယ်စိတ်ဆင်းရဲတဲ့အထဲမှာပြိဿရေသောသောတော်တို့မိသားစုဘဝနဲ့ကျင့်ရင်းဆွေမျိုးသွင်းရင်းတိုင်းလမ်းနဲ့ကျင့်ရတော့လည်းတဏှာနာတဏှာရဲ့သားကြီးရက်ွက်နဲ့ကျင့်ရင်းတရက်ွက်တယ်အဲ့ဒီကနေဖြဲသွားလိုက်တဏှာငါလုံးကျင့်ရင်းကိုယ်တဏှာနာနေသားကြီးဖြစ်ရပြီဆိုတော့ဖြစ်ပြီးရဲ့ဒီရံမွေးရဲ့အကျိုးဆက်ကိုလူမျိုးတွေပဲတယောက်နဲ့တယောက်ပူဆွေးတော့ကမရောက်ကြရဘူးအဲ့ဒါပဲဒါကြောင့်ရက်စွာဘုရားကအဲ့ဒီမှာတပိုက်မိန်လိုက်သုတုခံဝတ္တဇေဝမဝေရီနေသောအဝေရီတော်ဟောဒီလောကယေမနာဘုရားတန်ကိုနာပြီးတော့ရံပြီးကြတဲ့ပုဂ္ဂိုလ်တွေကိုသာဘုရားကရံမတုံ့ပြန်တဲ့အခါမှာအေးအဲ့ဒီရံမတုံ့ပြန်ခြင်းအကျိုးကျေးဇူးကငါဘုရားလည်းချမ်းမြေသာသာအသက်ရှင်ွင့်နေွင့်ရတယ်သူတို့လည်းပဲချမ်းမြေသာသာနဲ့အသက်ရှင်ွင့်နေွင့်ရပါသည်ရှင်တော်မြတ်ဘုရားရဲ့သာသနာမှာအလွန်ထင်ရှားခဲ့တဲ့ဒေါသဖြေပြီးလေရှင်တော်မြတ်ဘုရားရဲ့သာသနာနဲ့ဆက်ရင်ပဲဖြစ်တဲ့ဘာရဒွာသပုံနာမျိုးဆိုရှိသူတို့ကယူဝါဒတစ်မျိုးဒီဘာရဝဒါသပုံနာမျိုးကဤကူတယောက်ရှိတဲ့ခင်ကညီငယ်တယောက်ကမြတ်စွာဘုရားထံလာတဲ့အချိန်ရှင်တော်မြတ်ဘုရားကလည်းတရားဓမ္မဟောကြားပြီးတော့ပြသလိုက်တာညီငယ်ဖြစ်တဲ့ဘာရဒွာသမြတ်စွာဘုရားတရားနာပြီးတော့ဟာဒီလောက်ကောင်းတဲ့တရားပိုင်ရှင်ငါတွေ့နေတာဒီဘုရားရဲ့နောက်မှာငါတပည့်မခံဘယ်လိုလုပ်ငါရဲ့ချမ်းသာဆိုတာတွေ့နိုင်မလဲတခါလေးအိမ်မပြန်တော့ကျောင်းမှာပဲတခါလေးဂရုတုံသင်္ကန်းပတ်ပြီးတော့သာသနာ့ဘောင်ကိုဝင်လိုက်သာသနာ့ဘောင်ဝင်သွားတဲ့အတွက်တစ်စင်းတကတစ်စင်းနဲ့ကြားလာတဲ့သူ့အကိုဘာရသာသာကြီးကဘုရားနဲ့ဘာသာယူဝါဒမတူတဲ့ပုဂ္ဂိုလ်ဩဘောရမမလိမ္မမလိမ္မမတိလေးနဲ့ငါကြီးလေးနဲ့ရအောင်ရှင်းယူပြီးတော့သုတ္တသနာနဲ့ဆွဲထည့်နေတာကိုတွေ့မယ်ဆိုပြီးတော့ရသော်ဘုရားကိုယံဖြစ်ဖို့ဆိုပြီးတော့ဘာရဒါသပုံနာသာလိုက်တာရှင်တော်မြတ်ဘုရားကသလင်ပေါ်ကနေပြုံးပြီးတော့ဘာရဒါသကိုစောင့်ကြိုးနေသို့တော်လည်းပဲပြိဿကြီးဘာရဒေါသကဒါကလေးကဒေါသနဲ့သာသနာမေတ္တာနဲ့သာသနာဒေါသနဲ့သာသနာငါကြီးကိုသူစည်းယုံလို့ငါကြီးခွန်ကြီးဝဲသွားတာဒီတော့ဒီဂေါတမကတော့တုတ်တော့မယ်ဆိုပြီးတော့နှကမောင်းတင်ပြီးတော့လာဟာ
ဟုတ်လား
တခါတခါယံစားတဲ့ပုဂ္ဂိုလ်အပရိဒါယံအဲဒီလိုမျိုးခေါ်ခေါ်ပြီးတော့ယံစားတာရှိရဲ့ဗျာအဲဒါကိုကမတိပဲနဲ့ကမှုရှုတော့နဲ့တော်ရထွက်သွားလို့နောက်ကနေကြော်ပြီးတော့ဘုံသွင်းခံရအောင်ဟာအဲ့တော့ပရိဒါယံယံဟာတုံ့ပြန်နိုင်ကောင်းတာမကောင်းဘူးပရိဒါယံယံဖြစ်ပြီဆိုမှတော့နိုင်ရင်ကောင်းသလားရှုံးရင်ကောင်းသလားဖြစ်ပြီဆိုမှတော့အေးမနိုင်မင်းနဲ့အချင်းချင်းရှုံးနေမှတော့မလုပ်ပါဘူးအဲ့တော့ယံဖြစ်ဖို့သိမစင်းစားနဲ့ဟုတ်လားယံမတုံ့ပြန်နဲ့ဒုဗျာအလုံးချမ်းသာတာပဲဒါကြောင့်ထိုးလဲယံမဖြစ်တော့ဘူးလို့အဲ့ဒီလိုများနေရရင်နေလိုက်ဖို့ဆုံးပြလိုက်တဲ့စိတ်ကလေးကမချမ်းသာဘူးသုဒ္ဓကဝတ္တဇီဝမံဝိရိနေသုအဝိရိနောဝိရိနေသုမနုသေးသုဝိဟာရပံအဝိရိနောမနုသေးသောဟောဒီလောကကြီးထဲမှာရှိနေရတဲ့လူတွေကယံဖြစ်လို့နေကြတဲ့အချိန်မနုသေးသောဟောဒီလောကမှာရှိကြတဲ့လူတွေကဝေရီနေသူယံဝေရီနဲ့ရှင်ွဲသူနေကြတဲ့အချိန်အဝေရီနောဖြစ်သူနဲ့မှယံမဖြစ်တဲ့ငါဘုရားရှင်ကိုယ်တော်မြတ်ကြီးဒီသုဒ္ဓကံဝတ္တဆံညာဘာသာဝိဟာရမနေရထိုင်ရပါပြီယံသူဆိုတာပြိဿယံယံသူမျိုးဘယ်တပါးရှိကဲတော်စံကဲပြိဿယံရေးတဲ့မီးနဲ့မင်းနဲ့ခိုးသူနဲ့မချစ်မနစ်တဲ့အမွေခံဆိုးတဲ့နေတိုင်းနေတိုင်းจิตတို့ဝိုင်းနေတာဘာတွေဝိုင်းယံသူတွေဝိုင်းနေတာဟုတ်လားအဲယန္တုလေးဝိုင်းနေတာနဲ့ပြိတ္တရင်ဘုရားယန္တုလိုသဘောထားရင်တော့ယန္တုဘောယန္တုလိုသဘောမထားရင်ယန္တုဖြစ်မှာမဟုတ်ပါဘူးဗျာ။ဟမ်ဓမ္မကြီးတယောက်ကပြောတယ်တပည့်တော်ဘုရားနဲ့တိုက်ပေါ်မှာပဲနေခဲ့တာကြာပြီတိုက်ခန်းထဲမှာနေတာဆိုမိယန္တုဆိုတာကိုယ်တည့်တဲ့ခါမှမတွေ့ဘူးလို့သိကုန်မသိဘူးလေဟုတ်လား။အခုတော့ဆိုဟာအခုတော့ကြာတော့မိုးလေးတွေကသိတယ်ဘာဖြစ်လဲ။အဲ့ကျင်မုံသွားတဲ့ဆိုမိကလုံးဝင်ပြီးမိမလာလို့ကျင်မိနဲ့မလည်းခင်ယန္တုဖြစ်နေတာတော့များနေတယ်။ဟောသူသူလိုချင်တဲ့အားကြောင့်လည်းသူပြောတာပြိတ္တယအဲ့တော့ခင်ဗျားမိယံသူဆိုရင်ရည်ကြတော့ဒီရတော့ဘုံဘုံတို့ကြောင်းတော့မသိဘူးတပည့်တော်တို့အိမ်နဲ့တစ်ခါလာလိုက်တစ်ခါလေးမလာလိုက်ပဲဟုတ်လားအဲ့တော့ပြိတ္တယကိုယ့်ဘက်ကယံသူလို့သတ်မှတ်ရင်ယံသူကတကယ်ဝိုင်းမနေဘူးလားဝိုင်းနေတယ်ဒါပေမဲ့လို့ယံသူလို့မသတ်မှတ်လိုက်ဘူးဆိုရင်ယံသူဖြစ်သေးရဲ့လားအဲ့တော့ပြိတ္တယပြောချင်ပါသေးတုံ့ပြန်လာတဲ့ယံဒီကိုလည်းပြိတ္တယမသိမြင်အောင်ဆောင်းနိုင်ပါစေကိုယ်စီကသွားကြမယ်ကာယကံဝစီကံယံမျိုးတွေကိုလည်းမပေးမိပါစေနဲ့ယံမရှိတဲ့ပုဂ္ဂိုလ်ဟာအလုံးအင်းအင်းချမ်းချမ်းနေရတယ်ဆိုတာရှင်တော်မြတ်ဘုရားနောက်ပိုင်းကျဟောပါသေးဟုတ်လားဒီတော့ဒီကံလေးပြီးသွားတော့နောက်ထပ်မပြီးသေးဘူးပြိတ္တယဘာကြံသေးလဲဆိုရင်သုဒ္ဓကံဝတ္တဇေဝမအာတုရေသူအနာတုရာအာတုရေသူမနုသေးသူဝိဟာရမအနာတုရာဧကဝေပရိသန်ေဝစေသာစေသမိတောမနုသေးသူဟောရိလောကကြီးမှာရှိကြတဲ့လူသားတို့သည်အာတုရေသူကိလေသာအာယုကာမဂုဏ်မိတောက်သေးနဲ့အလောင်းမြိုက်ခံရကုန်စဉ်မယံကဘုရားရှင်ကိုရောမြတ်ကြီးတို့သည်အနာတုရကိလေသာအာယုံကာမဂုဏ်မိတောက်သည်ကင်းနေတဲ့အတွက်ကြောင့်သုဒ္ဓကဝတ္တခြံညံသာသာဝိဟာရမနေရထိုင်ရပါပေ၏နောက်တစ်ပိုင်းจิตာတို့တဲ့သင်တို့သည်ယံသူတွေဝိုင်းနေတဲ့အချိန်မှာကိုယ်ကလာစကြတဲ့ယံသူတွေကိုပြန်ပြီးတော့ယံတုံ့ပြန်လိုက်တော့ယံမီးမငြိမ်းတော့ပင်မရသလိုနောက်တစ်ခုဝိုင်းနေတဲ့အရာတွေမင်းတို့ရဲ့ဇေနာမှာအာယုံအဘကမဂုံတရားဆိုတဲ့ကိလေသာတွေနှိမ့်ဆက်ခံနေရတဲ့အခါမှာအဲ့ဒီကိလေသာတွေနှိမ့်ဆက်ခံနေရတဲ့မင်းတို့ဟာခြံခြံသာသာနေခွင့်ထိုင်ခွင့်မရဘူးကိလေသာအာယုံကမဂုံတရားတွေကနေနှိမ့်ဆက်ခြင်းကနေလွတ်အောင်နေတတ်တဲ့ငါဘုရားမှာတော့ခြံခြံသာသာနေရတယ်ကွာယောဘိသယဒုတိယခြံခြံသာသာမနေရတဲ့အကြောင်းတရားတိနေ့စဉ်ဘဝကိုပြန်စင်းစားကြည့်အလုံးတို့ဓမ္မဆွေတော်ပြောတော်တွေ
ယုဘယုလာလာနဲ့တွေ့တဲ့အခါကျတော့လေဟောဒီစိတ်တကိုနှိစ္စခံရတယ်တဒါယုလာလာနဲ့တဒအတန်ကောင်းကောင်းနဲ့တွေ့တော့လေဟောဒီစိတ်တကိုနှိစ္စခံရတယ်အာယုအတန်ကောင်းကောင်းနဲ့အာယုရတာကောင်းကောင်းဘုဒ္ဓဘာယုအတိတွေ့ကောင်းကောင်းနေတွေ့ရင်လေဟောဒီစိတ်တကိုနှိစ္စခံရတယ်တနည်းတနည်းကျွတ်တော့ဘဝမှာလှုပ်ရှားနေတဲ့အဲမှာ အဲ့ဒီအာယုံကမှာကာမဂုဏ်တရားတွေကိုချမ်းချမ်းသာသာခံစားခြင်းလို့ပင်ပန်းနေရတဲ့ပုဂ္ဂိုလ်တွေများလားမများလားများပါဘူး။ဟောရီအာယုံကမှာကာမဂုဏ်တရားတွေကိုရအောင်ရှာလို့ပင်ပန်းနေတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရအောင်ရှာပြီးတဲ့အတွက်ကြောင့်ခံစားလို့မဆုံးလို့ပင်ပန်းရတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာ ပြောဒီစဉ်ဘဝမှာရှိနေတာတွေနဲ့နှိမ့်သက်ခံရတဲ့ပုဂ္ဂိုလ်တော်တော်များများဟာသေမန်းနေသလားချမ်းသာနေသလားသေမန်းနေတယ်ပြိဿာကြီးကိုစားဖို့ကိုနေဖို့ကိုဖို့ဟာသားတွေသမီးတို့စားတဲ့နေစားဖို့နေဖို့ဟုတ်ဖို့အဲလိုအိမ်သားတိန်လုံးတို့စားဖို့နေဖို့ဟုတ်ဖို့ဆိုပြီးတော့ရှာလဲရတဲ့ဒီသေမန်းမှုဒုက္ခ ကိလေသာအာယုံကမကုန်ပြည့်စုံအောင်ရှာရတဲ့ဒုက္ခမှာပြိဿာကြီးမရှိလို့ရှာရတဲ့ပုဂ္ဂိုလ်တွေကလည်းစည်စည်ရဲ့ပင်ပင်ပန်းရဲ့ပင်ပင်ရှာရတာရှိရင်ရှိရင်နဲ့ရှာနေတဲ့ပုဂ္ဂိုလ်တွေကလည်းစီးစားလေးရော့မှကြောက်လို့ဆိုပြီးတော့ဟာတိတ်ရင်ပုံနဲ့ရှာရတာပြိဿာကြီးနေတိုင်းနေတိုင်းအာလုံးသောသူသားတွေကဘာတွေနှိမ့်သက်ခံနေရ ကိလေသာညာသူတွေပဲနှိမ့်သက်ခံရတာဒီတော့မှန်လားမမှန်လားကိုယ့်ကိုယ်စဉ်းစားကြည့်ပါဉာဏ်မတတ်တော့ပညာအတွက်ပင်ပန်းပန်းနဲ့ရှာရတယ်ဇီဝမပြည့်စုံတော့ဇီဝအတွက်ပင်ပန်းပန်းနဲ့ရှာရတယ်ญาတုအာနာမပြည့်စုံတော့ญาတုအာနာအတွက်ပင်ပန်းပန်းနဲ့ရှာရတယ်အကြရမို့လား ကျမ်းမောတဲ့သိစီများရာသနာပင်မန်းမှာရှာလိုက်ရတာပြိဿာကြီးအလွန်မျိုးစုံမှာအပူမျိုးစုံစုံမနေဘူးလားစုံနေတယ်ဒီဝါကိုပဲခေါ်ခေါ်မင်းမင်းနဲ့ရှာတဲ့ပုဂ္ဂိုလ်ကဒီဝါရောက်ပူလောင်နေတယ်ပညာကိုပဲတစိုက်မှန်မှန်နဲ့အောင်မှန်အတွက်ပဲမျောမှန်းလို့အရှုံးကိုမလိုချင်တဲ့အခါပညာကြောင့်လည်းပင်မန်းလို့နေတတ်ကြတယ်အေးအဲ့ဒီတဲမှာရာဓုအာနာကြောင့် ပင်မန်းနေရတဲ့ပုံကိုယ်ရောမရှိဘူးလားမရှိသေးတဲ့ပုံကိုယ်တွေကလည်းဟောဒီရာဓုအာနာဒီနေရာကိုလိုချင်နေရှိပြီးသားပုံကိုယ်တွေကလည်းအဲ့ဒီနေရာကနေပြန်ပြီးတော့သွားရမှာအလွန်ကြောက်တယ်ဒီတော့မပင်မန်းဘူးလားတလောကလုံးရှိနေတဲ့လူတွေကိုယ့်အပူနဲ့ကိုယ်ကတော့ပြိတ္တိုင်းလိမ်မနေနဲ့အရှိဟုတ်လား အလုံးရင်းကြီးတဲ့သီသာစုတွေကဟုတ်လားဒီနေ့ရာထူးအာနာရှိတဲ့တရားကြီးသားလေးကိုပေးကြည့်ဟဲ့ကောင်ပေးတကမာကြီးနဲ့ခါတိုင်းဆိုရင်ညနေညနေကြောင်းလာတော့ဒီနေ့ပါလေးသိတယ်ခုမသိမှလားကွာဘုံဘုံဟေးဘုံဘုံပတိကအာမမသိတော့သူကနတ်ကတော်စီသွားလိုက်ဘိုးတော်စီသွားလိုက်ဒိလဘကဇီဝဉဏ်နီးနေဆိုအမေအိမ်ကိုမအေးရဘူးခဗျာ ဘာဖြစ်လို့တော့ဟာလို့အော်အမိတို့တဲ့တည်းများပါလာရင်ရာထူးပြုတ်ရင်ဒီလိုမတက်လို့တော့ခင်ဗျဟုတ်လားကဲဒါပြိဿာအပြစ်ရောတာပုံပါလူဟာကိုရှိတာလေးဆိုရင်စွန့်ရမှာမကြောက်ဘူးလားကြောက်ပြီဆိုတော့အဲ့ဒီအပူဟာပြိဿာရင်စဉ်းစားကြည့်ကိုနှစ်ဖက်ကိုဒဝိုင်းတဲ့အကုန်လုံးပေါ့နှစ်ဖက်နှစ်ဖက်ပန်းလာတယ်တစ်ဖက်များပြုတ်ကြသွားပြီဆိုရင်အဲ့ဒီတစ်ဖက်ကတညာလုံးအိတ်လို့ရပါမလားမရပါဘူး
ကိုကြမ်းမာရဲ့အတွက်600လောက်ကုန်တာကိုရရရရကုပြီးတော့သာသနာပြုဖို့ကြိုးစားနိုင်ပြီ။ကိုရရလူအနာရှိပြီးတော့အခုရလူမရှိတော့တဲ့ပုဂ္ဂိုလ်တရားနဲ့နှလုံးအစားဆုံးကိုမင်းငါရလောက်ကုန်မယ်ဆိုလို့အသီးဝဲခံတော့မယ်မသွားတော့ဘူးလို့ပြောတယ်။တပြီးတော့အာဩနေတာ။ ဒီပေါ်ဗျာလို့ကျွတ်တို့ကကိုဟာကိုပါဇက်လို့မှလက်လို့ရတော့တတိယရှိရှိရှားထားတော့ရှားရင်လည်းရာသေးတယ်ဆိုကိုယ့်အကူယုံကြည်တော့ဘုန်းကြီးကကိုရဲတာပေါ့ဗျာနောက်တော့ရှားရမရှားလေးကမတက်ဘူးဆိုတော့ရှားတဲ့ကကိုနီးကိုတိထားတော့မယ်လို့ရဲတော့မလဲဓမ္မပါတယ်ဆိုတော့ဟုတ်လားရာကြီးကအဲ့ကြမှာဩဟုတ်သားပဲဟုတ်လားသူ့ဇာတိနဲ့ကိုယ့်ဇာတိကလူရမမဟုတ်ဘဲနဲ့မိတ်တိုင်းရွတ်ရတာနဂါးရတာဟု
ဒေဒယေဒွေယာတိသန္တန်တော်မောယာတိသန္တန်တော်ဆောင်းယာတိသန္တန်တော်သန္တန်တော်ဤသုံးခုရဲ့အလင်မှာမောမမိတ်တံကိုပိန်ကောင်းချံရံပြီးတော့အချောအလာဆုံးရတော်ရရာဟုတ်တယ်မလားအဲ့ဒီရတော်ရရာနဲ့ဒိညာနဲ့သက်ပေါင်းသင်ဆက်ဆံလိုက်တာပါဠိရာဟုနာတော်မှာစောစောပြောဆိုတုတုကိုတုတန်ရောစင်ပြီးပေါ်မလာဘူးလားဒီတော့ကျုပ်တို့မြတ်စွာဘုရားရဲ့ဒါနောက်ဆုံးဘုရားမဖြစ်ခင်စัจ जा တဘွားထဲမှာတက်တဲ့အခြေအနေဘဝသန္တရာမှာစွန့်တော့ခဲ့တာတွေကြီးလိုက်ကြရောပြိတ္တရင်ဝိသန္တရာမင်းကြီးတစ်ထက်တုန်းကအလုံးချစ်ပါတယ်ဆိုတဲ့ဘယ်သူမှမစွန့်နိုင်တဲ့မိဘရားဟုတ်တယ်မဟုတ်လားမတိတိဝီကိုမစွန့်ခဲ့ဘူးဟာဇာတိကနာစေတားတဲ့သမီးကိုမစွန့်ခဲ့ဘူးစွန့်ခဲ့တယ်စွန့်လို့ခဲ့တာတော့မှအလူကံပုံနာကခေါမရလို့ကလေးတွေရိုက်တဲ့အချိန်ဟာခါသားကိုမရိုက်နဲ့ကွာလို့တခေါပြန်ပြောတယ်ဆုံးလို့တာတော့လွတ်လွတ်ဆွန့်ကျဲခြင်းဒီတော့တော်တော်များများပင်ပင်ပန်းပန်းနဲ့လူတွေမလုံနိုင်တဲ့အလုပ်တွေကိုလုပ်ခဲ့ပြီးတော့မှဘုရားစုကိုရဖို့ရအတွက်ကြိုးစားလာရတာပြိတ္တရဲ့တတန်းအကြာကြီးမရင်းရဘူးရင်းရပါဘူးရင်းရရတယ်ဟုတ်လားရင်းရရတော့ဒီနောက်ဆုံးဘုရားကြီးလိုက်တော့ကျွတ်တို့မြတ်စွာဘုရားကမိုးကြွှေကိုဟောရတာဟုတ်ပါဘူးဗျာမိမိပိုင်ဆိုင်ဝင်သည်ရှိသင်ဥစ္စာမြောင်များစွာကိုဆုံးရသည်ဟောဒီနန္တော်ကြီးရဲ့အပေါ်မှာဆွေလက်တမန်နေတဲ့လောဘတဏှာကိုဆုံးရသည်ရတော်ရာဘိမမြောက်သားရွှေစင်ကဲ့သို့လာတဲ့မိဖုရားနဲ့အေးရွှေစင်ကဲ့သို့လာတဲ့ဇနီးမယားနဲ့သာလိယောင်နာကိုဆုံးထားခဲ့ရသည်ပြီးတော့သင်္မေပန်းပန်းဆုံးရတဲ့ဘဝကနေကျိုးစားယုံထွက်ပြီးတော့ပူလောင်နဲ့နှိမ့်ဆက်တဲ့ဒီကိလေသာကိုဘောဓိပင်အောက်ကရှင်ပလင်ပေါ်မှာအမြင့်ပြတ်သုံးသင်နိုင်ခဲ့တဲ့အခါမှာရှင်တော်မြတ်ဘုရားကကိုယ့်အကူမိတ်သွားတယ်။ဘာဘုရားမှာကိလေသာအမှုနှိမ့်ဆက်ခံရတာမရှိတဲ့အတွက်အလွန်ချမ်းသာတာနေရတယ်ကွာတဲ့။မင်းတို့ကတော့ဒီတိုင်းလောဘဒေါသမောဟမာနကိလေသာယံနေနှိမ့်ဆက်ခံနေရတာကိလေသာအမှုတွေတောင်ပြိုက်ခံနေရတာသင်မှန်းလိုက်တာ။ဒီတော့ကိလေသာတွေကိုကျွတ်တို့ကနည်းအောင်လုပ်ရမှာလားညာအောင်လုပ်ရမှာလဲအခုဒုံပရိသတ်၄၀ဘဝမှာလောဘဒေါသမောဟမာနတွေဟာညာညာလာကလာရော့ရော့သွားတာညာညာပါဩဒါနဲ့ပြန်မအေးနိုင်တာပြောစရာလိုနေတာပြီးတော့ငါတို့တော်မှာလောဘဒေါသမောဟမာနတွေတစ်ပြေးတည်းညာလာတယ်ဆိုရင်ပရိသတ်ကြီးဒီတဲ့ခံစားခွင့်ကောင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒီတရားတွေညာနေတာဘယ်နဲ့ပြောမယ်ခင်ဗျားတို့ထဲမှာချမ်းသာရင်လည်းသိအများကြီးချမ်းသာတယ်လို့မပါပါဘူးအများကြီးချမ်းသာတယ်ဒီမှာတရားဝင်မလာဘူးဟုတ်လားဟမ်အဲ့တော့ပရိသတ်ကြီးညာညာချမ်းသာညာညာပိုင်ဆိုင်ခွင့်ရတဲ့ပုဂ္ဂိုလ်တွေဆိုရင်ဘလောင်များပူလောင်နှိမ့်သက်တဲ့ဌာန်ကြီးဆရာမလေးလို့စဉ်းစားကြည့်မသိနိုင်ဘူး။ညံ့ပါဘူး။ဘာဖြစ်လို့လဲဆိုတော့မရှိရင်သာနေတတ်တာရှိပြီးရင်စွန့်လွှတ်ရမှာမကြောက်နိုင်ဘူး။ကြောက်ပါလား။အေးဒါကြောင့်ပြိတ္တရေမရှိရင်သာဆရာရလို့ပူလောင်ရတဲ့ပုဂ္ဂိုလ်တွေနဲ့ရှိနေတာဌာန်ချက်နှိမ့်သက်ခံရတာပါပဲ။ရှိနေပြီတဲ့အခါကျတော့မစွန့်ရင်လို့ပူလောင်ခံပြင်းနေရတဲ့ပုဂ္ဂိုလ်တွေနဲ့နှိမ့်သက်ခံနေရတာပါပဲ။ဒီတော့ကိလေသာယံသူနှိမ့်ဆက်ခံရတဲ့ဘဝကြီးရှားတဲ့မှာသာဘုရားကတော့ကိလေသာယံသူမရှိလို့ချမ်းသာတယ်ကွာ။ကဲပရိသတ်ကြီးရသော်ဘုရားဗာဒီလို့ချမ်းသာ။ဟောယံပြူလာတဲ့ပုဂ္ဂိုလ်တွေကိုယံမတုံ့ပြန်တဲ့အတွက်သာဘုရားချမ်းသာတာနေရတဲ့ကိလေသာတွေနဲ့နှိမ့်ဆက်လာတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်မှာကိလေသာနှိမ့်ဆက်ခံနေရတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်မှာကိလေသာမရှိအောင်နေခဲ့တဲ့သာဘုရားသည်ချမ်းသာတာနဲ့နေခဲ့ရပါတယ်ဒီတော့ဒိဋ္ဌိမြတ်စွာဘုရားရဲ့ဒုတိယဆန်းကျန်သာသာ၄နည်းလေးကိုတို့ဓမ္မဆွေတော်မျိုးတော်တွေရောရအောင်ရှာရင်မရနိုင်ဘူးလားမှန်ပါဘူးဘလောင်းနေအောင်နေစံနေတဲ့လောဘတွေနေအောင်ဒေါသတွေနေအောင်မောဟမာနတွေနေအောင်ဘေခုံကြီးစီမံနေသွားပြီးတော့ဆုမတောင်းမှန်းနေဘုရားစီမံနေသွားပြီးတော့ဆုမတောင်းမှန်းနေကိုယ်နေစံလာတဲ့အဲ့ဒီလောဘဒေါသမောဟမာနတရားစုံတွေကိုကိုယ်ကိုယ်တိုင်းသက်ခြင်းကတော့ကင်အောင်နေသက်ဖြစ်တဲ့တရားတွေများများနာပါနေသက်ဖြစ်တဲ့တရားတွေကိုလက်တွေ့ကျင့်သုံးပါအေးရန်ဘုရားစေကိုရအောင်ပို့ပေးတဲ့အမြတ်ဆုံးမဉ္ဇဉ်ဘုံဉ္ဇဉ်ရအောင်စိတ်ထဲမှာရည်မှန်းထားမယ်ဆိုရင်
တို့ပြိဿာဆင်းရဲမလားချမ်းသာလားချမ်းသာပါဘုရားချမ်းသာတယ်ဟုတ်လားဒါဆိုရင်ပြိဿာဤနံပါတ်3ရှင်တော်မြတ်ဗျာမိန်ကြားတဲ့စကားလေးကိုအာယုံပြုရအောင်သုတ္တကဝတ္တဇီဝမဥဒ္ဒုကေတုအနုတ္တကဥဒ္ဒုကေတုမနုတ္တိတုဝိဟာရမအနုတ္တကจิตตจิตมีโรเณมโนเตโตในโลกายินมาရှိကြတဲ့လူသားအလုံးတို့သည်ဥဒ္ဒုကေသုငါးပြားအယုံကမ္မကုံတရားသည်ရဖို့ဉာဏ်ကိုသာအထုတ်၍နေကြပင်ကုန်၏ဒီသုငါးပြားအယုံကမ္မကုံတရားသည်ရဖို့ဉာဏ်ကလုံးလားပြုတ်နေတဲ့ပုဂ္ဂိုလ်ရဲ့ဈာတယ်ပါအနုတ္တကေသုအဲ့ဒီတရားတွေကိုမရအောင်လွတ်အောင်ရှောင်ပုံလိုက်တဲ့ကဘုရားတို့မှာတော့သုတ္တကဝတ္တခြံချံသာသာဝိဟာရမနေရထိုင်ရပါပေ၏ကိလေသာအာယုံကာမဂုဏ်တရားတွေကိုအချိန်ကြီးရှာနေကြတဲ့ပုဂ္ဂိုလ်ရဲ့အဲမှာကိလေသာအာယုံကာမဂုဏ်တွေကိုစွန့်လွတ်ခဲ့တဲ့ငါဘုရားမှာတော့ခြံချံသာသာနဲ့နေရတယ်ကွာကဲတို့အားလုံးကျွန်တော်ဓမ္မဆွေတော်မျိုးတို့၄ရှင်ဘဝအာရိရှာနေရအာယုံနာမကမ္မကုံတရားအတွက်ပင်လောကီစည်းဝါးတွေကြောင့်များစွာရှာမနေဘူးလားရှာတိုင်းရရင်ရတိုင်းဖြည့်ရတာဩပရိသတ်ရေမရှိတော့ကတော့ရှိအောင်ရှာနိုင်ရတာရှိအောင်ရှာနိုင်နေပြန်တော့လည်းပဲပရိသတ်ရေကိုယ်ပိုင်ပါလေလို့ထင်တဲ့အရာလေးတွေသူတို့ကပြီးပါဆိုတော့ပြန်ပြီးရတာပါပဲမပြီးခဲ့ရဘူးလူချင်းလောဘတက်သွားရင်အာပြိဿကြီးမပြောတော့မပြောချင်ပါဘူးပြောတော့ပြောပြအောင်ဟုတ်လားအဲ့ဒါဘသူရဲ့အဆုံးဆုံးလဲဆိုရင်ခွန်ကြီးလောဘအားရဲခွန်ကြီးလောဘအတော်မသက်လူလောဘကြတယ်တကယ်ပဲပြိဿကြီးကဘယ်ပုဂ္ဂိုလ်မှမရှင်ယုံကိုယ့်ကိုယ်ကိုရှင်ယုံတာဟုတ်လားတော်တော်စိတ်ကူးကောင်းကောင်းတော့ရှိတာဟုတ်လားတော်တော်ပြိဿကြီးဒေါက်တာလည်းပဲလောဘနဲ့ရှင်နိုင်ရင်တော့လောဘတော့ပန်သွားတာပဲဟုတ်လားစိတ်ကူးကောင်းကောင်းတော့ရှိတယ်ဒေါက်တာကအကြောင်းပါရဲ့ဆရာတော်ရဲ့တရားဟောတာသွားလာတာသိပြီအောင်တပည့်တော်ကာသီတတိသူ့ဘာမယ်ဆိုတော့ဟောဝန်တော်ကဟာကာသီသူကောင်းတာပေါ့ဗျာဘောတော်ဟောကာသီဆိုသူတို့တွေသိမ့်သုံးနေရကုန်ပါတော်တော်ကြီးကိုကျူနိုင်တာပဲပေါ့အောင်းပြီနောက်တနေ့ကျတော့ကာကြီးမောင်းပြီးရောက်ချာဟုတ်လားဟာကောင်းလိုက်တဲ့ဇူကာကြီးပါလားတော့အသိကြီးပါလားတော့အခုတော့ရှင်းရှင်းနဲ့ဟုတ်လားရှင်းဆိုတော့ဟာလို့ဒီလောက်ကောင်းတဲ့ကာကြီးကိုမလဲဦးပေးရမှာပဲကျုပ်ယူရမှာတော့မျက်နှာပူတယ်ပေါ့အဲလိုင်းစင်းလေးဝိတ္တကျေဘယ်မှာလဲလို့အာအခုတော့ခင်းတော့ကြတာဒီကားမျိုးဒီခေတ်တဲ့ဘသူစီးမှာတော့ဟာဒုက္ခပဲသဘာဝတော့ဆိုဩဒါအခက်ပြီးဆုံးကားတဲ့ဘာသာတော့ဆိုနိုင်စင်မရှိတဲ့ကားဟုတ်လားဒါပဲလို့ပြောရရင်လည်းမရှိဘူးတာပြောတယ်ကိုကျောင်းလေးရောက်ပြီပြန်ထွက်တော့မှနားကျောင်းဟုတ်လားကိုထောင်ကျောင်းလေးရောက်ပြီပြန်ထွက်တော့မှနားကျောင်းတော့စဉ်းစားပါလေဥပေကိုလည်းလေးစားပါလေအာဥရိလိုက်လာဘေးကင်းကွာဟုတ်လားသဘောပေါက်ပါဟုတ်လားဒါကလည်းတရားဟာကကြီးရလေတရားပွဲတိုင်းသိသွားမှာဒီတရားပွဲများကာညာနာယောဂလူတွေပိုင်းအဲ့ဒီကကြီးကဝေတော့ကြီးကြီးလို့သိသွားရင်ဒုက္ခပဲလို့တွေးတော့တွေးတယ်သိတယ်ဒါဘုရားသူ့ကပါနေတွေးတယ်တွေးပြီးတော့အေးပေါ်လေးကိုယ်လည်းပဲသူလူမသိရတာဆိုတော့မပေးမကိုတော်တို့နဲ့မဆိုင်ဘူးပြန်ပေးဆိုလည်းယူသွားလည်းမတတ်နိုင်ဘူးကိုကတော့ရှိတော့သိရမှာပဲစည်းရင်းစည်းရင်းနဲ့ဒီနေ့လေးပိုက်ဆံလေးသူ့ခြေတင်လေးကောင်းလာတာအင်းဒီကရောင်းပြီးကျန်တာလေးဖြည့်လိုက်တယ်ပပလိကထောက်ချက်လေးပြီးတာမှစိတ်အေးဦးမယ်ခင်ဗျာဒီကားစီရတာဟိုတယောက်တွေလည်းပြုံးပြဒီတယောက်တွေလည်းပြုံးပြအားကြီးပြုံးပြတယ်အဲ့ပြုံးပြရတဲ့ဒုက္ခကြီးကိုစိတ်ကုန်ပြီးတော့အဲ့တော့ဒီကားတော့တော်တော်စိတ်ကုန်နေပြီကွာလို့မင်းတို့ကောင်းနေတို့ကံမလီကလေးကြီးတွေဝယ်ရရအောင်ဆိုပြီးတော့ကိုယ်လည်းလောဘကြီးတဲ့ဘုန်းကြီးနဲ့သွားတွေ့အဲ့တော့ကွာဒီပြီးတော့တော့ဒီကားစိတ်ကုန်ပြီကွာလို့ဟာဟိုဒီလောက်ကောင်းတဲ့ကားကြီးကောင်းတာတော့မှန်တယ်လို့အဲ့ကောင်းလို့ကိုစိတ်ကုန်တယ်ဟာဘာဖြစ်လို့လဲကားတော့ကောင်းတယ်ကွာလို့ဟိုပွင့်ရောင်းရင်ညနေလေးသက်ကြီးကြီးနဲ့လက်လေးကြားလိုက်ဟိုပွင့်ရောင်းပြလိုက်ရတယ်
အဲ့ဒါဘုန်းကြီးကဒီကိုကကြီးပြုံးပြနေကြတော့အရသာမရှိတော့ဘူးတော့အဲ့ဒါအခုတော့မလို့ချင်းတတိယဝင်ပဲဟောကိုရမိုက်တယ်လို့ပြောလာတယ်အဲ့တော့ရောင်းတော့ပြောလိုက်ပါလေကိုတော့ပြည့်ရဲ့လို့ပြီးတာလို့ကိုကတော့အဲ့ပြည့်ရတာကြီးသိနေလို့မျက်နှာငယ်လို့မပန်းပတိတာပဲရှိတော့မှာအာကိုတော့လူမိုက်ပဲရောင်းလမ်းပါလို့အမေသိုးတော့မသိုးဘူးကိုတဲ့တော့ကြီးတဲ့လူတွေပြီးတော့လေကိုကလုံးပြည့်အဲ့တော့ကြောင်းပါနေပြီဘယ်မှာကြီးကားတော့ဝယ်မဲ့လူပေါ်နေကိုတော့ဘာလို့ရောင်းပါလဲဟုတ်ပါဘူးကားပြန်ဖြစ်လာမှာပါဘယ်လောက်ပြရတယ်ဟိုတပြည့်တော့ပြီးတော့အစိတ်ပဲပြရတာဟာကျုပ်က45ပြီးပြီးနေတာလို့မလို့ရောက်တယ်လေရောက်တယ်လေဟုတ်လားဟောကိုယ့်ရဲ့တော့မှကြည့်တယ်ကျောင်းမှလည်းရောက်ထလိုက်တော့အဲဆရာတကာပေါင်းပြီးရောက်ထလိုက်တာရှိတဲ့45ပြီးနဲ့ရှိတဲ့30ပြီးနဲ့ပေါင်းပြီး85ပြီးဆိုတော့ဟာပပလီကရှယ်လေးတော့ရပြီဆိုပြီးတော့အကိုကြီးသွားပြန်တော့ပပလီကသီးတော့သွားဆွဲပြန်အဲ့ဒါဘယ်သူမှမျက်နှာမကြည့်အောင်လို့သွေးနဲ့ထွေးခဲ့ပြီးဆဲခဲ့လို့ရသေးတယ်ကိုကကိုကြီးပြုံးပြနေဟုတ်လားအဲ့ဒါကိုယ့်ရဲ့မိုက်တဲ့အကိုကြီးကလည်းအာကိုဆရာတော်နဲ့ဒီကမ်းမျိုးမှတန်းတော့ဝိုင်းပြောက်ပြီးတော့ဟာပါသွားတဲ့ပိုက်ဆံကိုလက်တူးပေးပြီးဝဲချတာသူလည်းပဲရောက်လာတော့ကားတော့အကောင်းဆုံးသူလည်းဘာမှမပါတဲ့ဟာလေအဲ့တော့ဒီမောလိုက်တာဒီကမ်းကြီးကြည့်လိုက်ခုနပြောသလိုကျောင်းထဲရောက်လာပြီးတော့ပြန်ကုန်မထွက်ချင်တော့ဟုတ်လားဘိုးမတက်နိုင်ဘူးငါတော်တော်စဉ်းစားပြီးလှုပ်တာတော့မှဒီကမ်းကြီးကပြန်ရောက်လာတယ်ဆိုရင်ကားအကောင်းဆုံးငါကံကောင်းလို့ဒီမှာတော့ကိုယ့်ကိုဝင်ပြေးလိုက်ပြီဟုတ်လားကားလေးသားလိုက်ဟာဟိုအောင်တော့လိုက်ကြီးလိုက်နဲ့မယ်လို့ပြောတယ်သုံးသားလောက်လည်းရှိရောလှုပ်တော့ဖြတ်သွားပြီဟုတ်လားဒါပေမဲ့လို့ပြင်ဆိုင်ရင်အိုးဒီလောက်ဘာသာသာသနာထုံးကားတဲ့နိုင်ငံမှာတို့ဒါအလကားရတာတော့မဟုတ်ဘူးဆိုတော့သိကြပဲတို့တော့မလုံးတော့ပါဘူးတော့အချင်းကြီးတစ်လုံးနဲ့လောဘရှိရနေသွားလိုက်တာပြင်ဆိုင်ရင်ဘုရောနောက်ဆုံးဒိတ်ပြန်အဖို့ရောက်လာခဲ့ဆိုတော့လေဟောရတာဟုတ်လားအဲ့တော့မှဩခံခံမဲ့လောဘရှိတဲ့ကောင်ခံဟုတ်လားတနေ့လုံးသုထာသမယာလေးပိန်လိုက်ဖောင်းတဲ့နဲ့ပိန်ဖို့ဖောင်းဖို့မဖောင်းတဲ့နဲ့ပိန်ထွက်သွားတယ်ဟုတ်လားအဲ့တော့ပြိဿကြီးဒုက္ခကိုရောက်လိုက်တာဒါကြောင့်ဘယ်သူမှပြင်းပြုံးလို့လည်းမဟုတ်ပါဘူးမကျင်တတ်လို့လည်းမဟုတ်ပါဘူးဒါသတိရလို့ပြောပြတာလားဟုတ်လားအဲ့တော့ပြောချင်တာကလောဘမြာအာကြီးလာတဲ့အခါကျဘယ်လိုနည်းနဲ့ရရအဲ့ဒီအာယုဏ၅ပါးကာမဂုဏ်တရားရမယ်ဆိုရင်မရှာချင်ဘူးလားပရိသေသတ္တသာသာကောင်းကောင်းနေတဲ့အချောင်းလေးပြရမယ်ဆိုရင်မလိုချင်တဲ့ဘုံကြီးမရှိပါဘူးမလိုချင်တဲ့လူလည်းမရှိပါဘူးဟုတ်တယ်မလားအဲ့တော့သတ္တသာသာလို့ပြောတာသူသေးတဲ့သူတာသတ္တသာသူကတော့သတ္တသာသာရတာမဟုတ်ပလင်ပေါ်မှာမနဲ့အောင်ညာအောင်နေအောင်အောင်ညာလေးကိုတခါတည်းကြည့်ကြည့်ပါအောင်စုပြီးတော့ပါသွားတာပါသွားကြမှာပဲဩဘာပဲပြောပြောငါဓမ္မပူဇာလေးနဲ့ရတာကအတူပေါ့လေဆိုဟမ်ကိုမနိုင်တဲ့အခါကျတော့အတူပေါ့သွားလို့လည်းကားလားအေးအဲ့ဒီအလူကလေပြိဿရေနောက်ကြတော့လေကိုကဒုက္ခတွေဒိဋ္ဌာရလဲกว่าဟုတ်လားလွမ်းတာလွမ်းတာသူလွမ်းเสียမှာရှိတဲ့ဘုန်းကြီးကသာသွားလွမ်းတယ်ဟုတ်လားအဲ့တော့လွမ်းလဲလွမ်းရောပြိဿရေဘုံဘုံအဲ့ဒီနားမှာလို့ဂရင်းကြတဲ့နေရာလေးသွားကြည့်အပေါ်နဲ့ပြောကြည့်ချီတော်ရှိနေတယ်กว่าဟုတ်လားတစ်ခေါက်သွားကြည့်နောက်တစ်ခေါက်ကျတော့တို့ရော့သွားပြီกว่าဟမ်တို့တော်မှာဒါဝတ်တော်မလို့မသိရဘူးဆိုဒီကားတွေကဘို့ပြန်တက်ကုန်တာမသိဘူးဒီတော့လေအရှင်ဘုရားလည်းအရှင်ဘုရားမသိရဲအရှင်ဘုရားလည်းအရှင်ဘုရားကားတာဝတ်တော်ဖြစ်တယ်သူကဝတ်တော်မဟုတ်ဘူးအခုကားရောက်သူကဝတ်တော်ဖြစ်တဲ့သူကြီးရဲ့စီမံမောဆိုတော့အဲ့ကျမှဩသဘောပေါက်ပြီဟုတ်လားအဲ့တော့ပြိဿကြီးကိုလောဘနဲ့ကိုဒေါသနဲ့ကိုပင်ပန်းလိုက်တာဒါကြောင့်အာယုံ၅ပါးကာမဂုဏ်တရားရှာတဲ့လူတွေနေ့စဉ်စီးပွားကိုရှာတာဘလောက်များပင်ပန်းလိုက်မလဲဆိုတာပြိဿကြီးလောဘရှိရသွားတာမပင်ပန်းဘူးလားပင်ပန်းပါပဲလူချင်းတိုင်းရရင်မရဘူးပြိဿကြီးအေးလေအခုဦးဇင်းပြောလို့ပေါ့သိတယ်တရားဝင်ဖို့ဆိုတာလည်းသိတယ်ကိုကကိုပဲတရားဝင်နေမယ်ခင်ဗျောပြောမိတာလည်းသိတယ်ပြီးတော့ကိုလောဘနဲ့ကိုခံတာဘယ်သူမှသိမဆိုဘူးဟုတ်လားအားလေးတော့လည်းဆိုအာယုံ၅ပါးကာမဂုဏ်တရားနဲ့နေရတာတဲ့အာယုံ၅ပါးကာမဂုဏ်တရားကိုပဲရဖို့ရှာနေပြိဿကြီးမပင်ပန်းဘူးလားဒီတော့အာယုံ၅ပါးကာမဂုဏ်တရားတွေရဖို့ရှာရတာပင်ပန်းနေလို့သိလာရင်ရလာတဲ့အာယုံ၅ပါးကာမဂုဏ်တရားတွေအကြောင်းတစ်ခုခုနဲ့ပြည့်စည်တော့မယ်ဆိုရင်အဲ့ဒီအပေါ်မှာနေတဲ့အောင်နေရဖို့ရအတွက်ကိလေသာအာယုံကာမဂုဏ်တွေမရှိရာတရားတွေကိုတော့ရှာထားဖို့လိုမယ်မလိုဘူးလားဒီတော့ဦးဇင်းတို့ကဘယ်လိုမှမပြီးကြတဲ့အရာကိုကြတော့လောဘအာကောင်းကောင်းဒေါသအာကောင်းကောင်းမောဟဗန္ဓအာကောင်းကောင်းနဲ့ရှာနေကြတာအဲ့ဒီအရာတွေကတတိပြည့်စည်မှပြည့်စည်သွားရင်ငါဘယ်လိုနေမလဲဆိုတဲ့နေတတ်ဖို့ရန်တရားကြတော့ရှာပြည့်ရလား
။အရှာဖြစ်ဘူးဒီတော့ပြိဿတွေကိုယ်လိုပဲဒုက္ခကြတယ်ပေါင်းပြီးတော့ဆုံးရညာဆုံးပြီးဆိုရင်အဲ့ဒီရအဲ့ဒီကာလတွေတော့အမလီပြောလို့ကောင်းလိုက်တာဟုတ်လား။တဘာနဲ့တဘာတွေ့ရင်ဆိုတော့ဖုံးပြီးလို့ကောင်းတာဘာမှမမီးဘူး။ကိုတော့ကမလုံးတိုင်းကြီးပါသွားတာလေဟုတ်လား။တဘာနဲ့မယောဘာနဲ့ကိုတော့ရင်နာနုံးလို့ပါတော့မနေ့ကပဲမန္တလေးမှာသာသနာပိုင်ဆရာတော်ကြီးနဲ့တွေ့ခဲ့တယ်။ဘောင်ခေါ်တဲ့မင်းကားပါသွားသေးတယ်ဆရာတော်ရဲ့သတိအတူတူပေါ့ခင်ဗျာဆိုတော့ဒါမတူဘူးကွာလေ။မင်းကနှစ်စီးပါတာကွာ။အဲတော့ဆရာတော်ကတတိတော်တော်ပို့ပြီးလောဘကြီးလို့ပေါ့ခင်ဗျာလို့ဒီပေါ်ကွာတဲ့ဘုရားဟောတာတာရှိရတယ်လေတို့ကဘုရားသားလို့ပြီးတော့ကြီးကြောင်သွားလို့ခါရတာပေါ့ကွာဟုတ်လားအဲ့တော့ပြိဿကြီးအာယုန်၅ပါးကာမဂုဏ်တရားကိုပဲဆောက်ချပြီးတော့ရှာနေတဲ့အခါတို့ပြိဿကိုယ်တိုင်သိပါတယ်ကိုတံမိုးထားတဲ့အစ်ကြီးလေးတွေကိုတံမိုးထားတဲ့ငွေကြီးလေးတွေကိုယ့်ရဲ့ပိုင်ဆိုင်မှုလေးတွေအများကြီးမဟုတ်ဘူးနည်းနည်းလေးပြည့်စည်သွားရင်တို့ပြိဿမခံစားရပါဘူးခံစားရပြီ။ဒါကြောင့်ရှင်တော်မြတ်ဘုရားကမေးလိုက်တယ်။ဟောဤလောကီထဲမှာရှိနေတဲ့လူသားအလုံးတို့သည်အာယုံ၅ပါးကာမဂုဏ်တရားတွေကိုသာရှာရင်းနဲ့အချိန်ကုန်နေကြတယ်။များများကြီးရှာနေတယ်။များများကြီးရှာပြီးတော့များများကြီးဆုတယ်။အဲ့ဒီအရာတွေကပြည့်စည်ပြီဆိုတဲ့အခါကျတော့ငိုကြွေးပူဆွေးကြရတယ်။ဒါဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့နှလုံးသားမှာလူချင်းနဲ့လောဘကြီးအလိုမပြေလို့ဖြစ်လာတဲ့သောသည်မသိမိုင်မဲတဲ့မောဟသည်ငါတလူလူဆောင်းသွားနေတဲ့မာနသည်လို့ခေါ်တဲ့အခြေခံကိလေသာအာယုံကာမဂုဏ်တရားတွေကဒီကိလေသာတွေစွန့်ထားလိုက်တာကိလေသာအာယုံကာမဂုဏ်ကိုမရှာမိတဲ့ကဘုရားမှာတော့ခြံချံဥဒါရနဲ့နေရထိုင်ရပါတယ်ကဲမြတ်စွာဘုရားမချမ်းသာဘူးလားချမ်းသာပါဘုရားရွှေနန်းတော်ကြီးပြည့်ချင်တဲ့ချိန်ပြတ်ရတော်ရယာမဘာပဲဖြစ်ဖြစ်သာရဦးလားဘာပဲဖြစ်ဖြစ်ဆိုပြီးတော့အကုန်လုံးကိုလွတ်လွတ်စွန့်ပြီးတော့တောထွက်ပြီးတော့တဘာတဲ့ထွက်သွားလိုက်ကျွတ်တော့မြတ်စွာဘုရားတော့ပြတ်သားနိုင်တဲ့ပုံကိုကြိုက်တဲ့ဘာသာမှရှာကြိုက်တဲ့လူမျိုးမှရှာကြိုက်တဲ့နိုင်ငံမှရှာရှိနိုင်ရဲ့လားရှိနိုင်ပါဘူးမရှိနိုင်ဘူးဒါကြောင့်အားလုံးဓမ္မစီတော်ပြောတော်ဒီဦးဇင်းတို့ခင်ဗျားတို့ဟာသတိဒီနာဆွေမျိုးတွေဆွေမျိုးတွေပါတမီးတယ်မနေတယ်တည်တယ်မတော့တယ်တနိုင်ငံတွေမှာကြီးတယ်အလုံးအင်းကြီးချမ်းချမ်းနဲ့နေခွင့်ရနိုင်တဲ့ဗုဒ္ဓရဲ့အရေးအောက်ကိုရောက်နေပါရဲ့ခင်လေပူလောင်ခြင်းဆိုတဲ့တရားတွေနဲ့နေကြရတာလည်းအတော့ကိုကံမကောင်းတာပါဘူး။ဒါကြောင့်ပူလောင်ခြင်းนี่ဘသူပေးတာလဲလို့မင်းကြီးပြိဿရဲ့ဘသူဖြစ်အဲ့ဒါကဘသူပေးတာလဲကိုလောဘကပေးတာဟုတ်လားယံနဲ့စတာတဲ့ပုဂ္ဂိုလ်ကြီးယံဖြစ်ဖို့ခေါ်ထုတ်နေတဲ့ပုဂ္ဂိုလ်ကြီးကိုကိုကဘာမှမသိညာမှမသိနဲ့ထွက်သွားလိုက်ရင်ကိုကယံကိုယံနဲ့တုံ့ပြန်လိုက်တော့ကို့မှာဘာရှိလဲကိုယ်မှာနှခမ်းပဲရှိရင်ဟာနှခမ်းအစုအပန်းနဲ့တခါရဲ့နှစ်ယောက်တည်းများပြောနေအမလီချမ်းပြီးလားမချမ်းဘူးအမလီတို့ချမ်းတယ်ပြောလိုက်တာမင်းတိုင်းနှစ်ယောက်ပြန်ပူတော်ရင်နှခမ်းရင်ကြိုက်နေသလားအောင်မင်းဟာခြေခြေပြောပါလားဆိုပြီးတွေးပုံဟုတ်လားအဲ့တော့ဘာမှမရှိပဲနဲ့ကိုယ်နှခမ်းမောင်းသွားတယ်တော့မောင်းရှိတဲ့လူကတင်တော့ဘယ်သူဒုက္ခရောက်လဲအေးဒါကြောင့်ပြိတိုင်းအဲ့နှခမ်းမောင်းပြီးချာဟုတ်လားပြီးတော့ယံနဲ့စလာတဲ့ပုံပေါ်တွေကိုဒီကနေ့ကစပြီးတော့တို့ပြိတိုင်းယံနဲ့တုံ့ပြန်ဖို့လိုသေးတာဘလို့မူတဲ့ယံနဲ့တုံ့ပြန်ခဲ့လို့အဲ့ဒီယံရောက်ပူလောင်ခဲ့ရတဲ့ကြာခဲ့ရတဲ့မျက်ရည်တွေလည်းတော်တော်ကုန်ခဲ့ပါပြီ။ဒါကြောင့်သတိနေမှမဟုတ်ဘဲဟုတ်လားဘုသူကံကောင်းတဲ့သူဆံမို့ဒုက္ကမကောင်းညောလဲဒုက္ခမို့ဒုက္ကံကောင်းတဲ့သူပြန်ဆံတဲ့မို့အဲ့ဒါထောင်းတဲ့လေရတော့ထောင်းခံတဲ့လေရတော့ခန္ဓာပေါ့လို့ပြီးသွားဟုတ်လားဟုတ်တယ်မလားသတိနေမှမဟုတ်ဘဲကြည်ကြည်နဲ့နဲ့လေးနဲ့လက်ခံလိုက်ရင်ဘုသူအလေငါအလေသူကံငါကံပေါ့ဆိုရင်တက်တာမသွားဘူးလားအခုဒီစိမ့်နေဟောရင်မဟုတ်ပါဘူးဒါကြောင့်ယံစလာတဲ့ပုဂ္ဂိုလ်ကြီးကိုယံမတုံ့ပြန်တော့ဘူးဆိုရင်ပရိသတ်ကြီးအဲ့ဒီယံမတုံ့ပြန်တဲ့ကိုယ်ကအရင်ချမ်းသာပါသည်မချမ်းသာဘူးလားဒါကြောင့်သာဗျာရှင်ဘုရားမြတ်ကြီးသည်ဝိုင်းလာတဲ့ယံသူမရှိပါဘူးငါကိုယံစလာတဲ့ပုဂ္ဂိုလ်ကြီးကိုငါဘုရားကဘယ်တော့မှယံနဲ့မတုံ့ပြန်ပါဘူး
ยันเนี่ยไม่ต้องเปลี่ยนมูโซเลยก็ไม่ได้เลยมิตรไม่ท้านได้เนาะอุปิฆาเนี่ยยกย่อเจียนน่ะပြောတော့ဟိသုတ်ကျန်တာတုတ်ချောလွတ်တော့ဟိဆိုပြီးတော့နေနိုင်ဘူးမသက်သာဘူးလားဒီဒါကြောင့်ယံကိုယံနဲ့မတုံ့ပြန်ပါနဲ့ဟုတ်လားကိလေသာပူရိလိစ္ဆခံရတဲ့လူသားတွေရဲ့ဓာတ်ထဲမှာကိုယ်ဘဝလေးကိုကိုပြန်ပြီးတော့ဆန်းစစ်ပါငါရဲ့အပေါ်မှာကိလေသာယံတို့တွေဘလောက်နိုင်နေပြီလဲငါမှာကိလေသာယံတို့တွေထွန်းကျက်ဒီဘလောက်ခံနေရပြီလဲသမာကိလေသာအပူမေးတဲ့ဘလောက်ကိုလောင်မြိုက်ခံနေရပြီလဲစဉ်းစားဖို့မကောင်းဘူးလားကိလေသာဆိုတဲ့ကမြင့်နွမ်းတဲ့တရားမြင့်နွမ်းပါပြီဆိုတဲ့ကပြိဿရေကိုယ့်ကိုအပူလာမနာအေးလားအပူလာမဲ့တရားကိုကိုယ်ကနှလုံးသားထဲသိပြီးတော့လက်ခံထားရင်ကိုယ့်အတွက်အပူလေလာမနာအေးလေလားဒါကြောင့်ကိလေသာယံသူတွေနှိမ့်ဆက်ခံနေကြရတဲ့ပုဂ္ဂိုလ်တွေရဲ့အထက်မှာကိလေသာယံသူနှိမ့်ဆက်ခြင်းကနေလွတ်ကင်းအောင်ယုံတော်မူခဲ့တဲ့ငါဘုရားရှင်သည်ချမ်းမြေဥဒါနာနဲ့လျော့ထိုင်ရပါလေ။ဒီတော့ငါဘုရားလိုသင်တို့ချမ်းမြေဒါနာနဲ့နေခြင်းထိုင်ရင်လည်းဆိုရင်သင်တို့ကိုယံဆလာတဲ့ပုဂ္ဂိုလ်တွေကိုပြန်ပြီးတော့ယံနဲ့မတုံ့ပြန်ပါနဲ့။သင်တို့ကိုလောင်မြိုက်ခံနေရတဲ့နှိမ့်ဆက်ခံနေရတဲ့ကိလေသာတရားတွေလည်းကနေအဲ့ဒီကိလေသာမရှိတဲ့နေရာကိုယုံထွက်နိုင်အောင်ကြိုးစားကြပါဘုရားမိတ်ဆွေဟုတ်လားနေစဉ်နေစဉ်လူသားတို့ရဲ့ဘဝမှာဗာပြအာယုံကမကုန်တရားတွေကိုပဲရှာမြင်တဲ့အချိန်ကုန်နေကြပါတယ်ဘလောက်ပင်ရှာရှာရှာလို့ရတာသမ ्या တွေဒီသေသွားတဲ့အခါပြိဿရေယူသွားခွင့်ရှိမရှိဒီတော့ငါသိရင်တော့ထားကြရပါပဲဒီအရာတွေကတတိပြည့်ခြင်းနဲ့ပြန်ပြန်သိရင်လည်းဒီပဲဒီတော့ဘာမှဒီအတွက်သိကြောင်းကြမဆိုင်တော့ဘူးဆိုပြီးတော့ငါပြန်အာယုံကာမဂုဏ်ကိုပဲရှာရင်းနဲ့အချိန်မကုန်ကြစေနဲ့တဲ့ဟောဒီရှာထားတဲ့လောကီစည်းပွားတွေဓာတုခုံသေးတွေပညာတွေပျောက်ပြက်သွားတဲ့ဒီနေ့ပျက်စီးသွားတဲ့ဒီနေ့နေတတ်အောင်ဖြေတတ်ကိလေသာငြိမ်းချောင်တရားကောင်းကိုပါငါရှာမှဖြစ်မယ်လို့ကိုယ့်ရဲ့ရှာမိရဲ့မှာပြိဿရဲ့အကောင်းလေးတွေထွန်သွေးဖို့အချိန်တန်ပါပြီ။အဲတော်တော်များများကနေ့စဉ်နေ့စဉ်ရှာနေတဲ့အဲမှာရဖို့ပဲရှာနေတယ်ပြိဿရဲ့ရတဲ့တရားတွေပျက်စီးသွားရင်ဘယ်လိုနေမလဲဆိုတဲ့တရားကြတော့ရှာပြည့်ရတာမရှာဖြစ်ဘူးဒါကြောင့်အဲ့ဒီတရားလေးနဲ့ရှာထားပါဦးဟုတ်လားကဲပြိဿရဲ့ဒီတရားဘယ်သူဟောတာဘုရားဟောတာလေဘုရားဟောတာပစ္စည်းပါကုန်ရင်ဘုရားဟောရတာမဟုတ်ဘူးကျတော့ကိုတရားကိုဟောလဲမဟုတ်လဲဘုရားတရားကိုဟောတာဟုတ်လားအဲ့တော့ဘုရားဘယ်မှာဟောတာလေဆိုရင်ပြိတ္တရေဘုံတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ဟောကြားခဲ့တဲ့နေရာလေးကအံ့ဩဖို့ကောင်းပါတယ်ဘယ်နေရာမှာဟောတာလေဆိုရင်ကပိလုနေပြည်တော်နဲ့ကောလိယနေပြည်တော်နိုင်ငံနဲ့နိုင်ငံရဲ့ဈာကမြေလေးတစ်ခုရဲ့ကောင်းကင်ယံမှာဘုရားရှင်သတင်းသုံးပြီးတော့ဒီတရားကိုခေါ်ခဲ့တာ။ပြိဿရေမြန်မာဟောတာ။နိုင်ငံနဲ့နိုင်ငံဈာကဗောဟိမီလို့ခေါ်တဲ့မြေကလေးရဲ့အပေါ်တဲတဲ့ကကောင်းကင်ယံမှာရှင်တော်မြတ်ဘုရားတပါးနဲ့ကြွပြီးတော့ခေါ်လိုက်တာ။တရားနာပြိဿကဘယ်သူတွေလဲဆိုရင်ဟောရီဘကကပိလောဒေဒီရောရှင်တော်မြတ်ဘုရားရဲ့ဆွေတော်မျိုးတော်ဒီခိုဘကကောလီယာတိုင်းနိုင်ငံရတော်ရာရဲ့ဆွေတော်မျိုးတော်ဒီရဲ့နှစ်ဖက်တော်ရတဲ့ဆွေတော်မျိုးတော်ဒီကိုဟောကြားတော်မူတာသတိနေဟောရလားဟောပါဘူးဗျာသတိနေမဟုတ်ဘူးအခုကျုပ်တို့ရောဒီတရားနာပိဿကြီးအကုန်လုံးသတိနေဆောင်ရလားဟောပါဘူးဗျာတော့ဘူးပြိဿကြီးဒီဘဝရောက်မှသာဆွေမျိုးသွေးရင်းသားရဲ့အနေနဲ့မတော်တာဒီလူတွေဘဝသန္တရာခွန်ချရဲ့ထဲကိုတစ်ခါတည်းထည့်ကြည့်အကုန်လုံးကဘဝတစ်ခုခုတော့ကအမိတော်ခဲ့တာညီမတော်ခဲ့တာမောင်တော်ခဲ့တာဖီတော်ခဲ့တာသားတော်ခဲ့တာအကုန်လုံးဆွေမျိုးတော်ခဲ့ဘူးတဲ့သူတွေကြည့်ပဲဒါလည်းဘုရားမိန့်တာပဲဟုတ်လားဒီတော့ကပိလုနဲ့ကောင်းတရားတပီတော်ရဲ့ဈာကဒေါဟိတိမြေကန်းကိုဘုရားဘာကြောင့်ကြွရတာလဲဆိုရင်ပြိဿကြီးအဲ့ဒီမှာပြတ္တနာတစ်ခုပေါ်နေုံလောက်ဒီရောက်ပြီးမိုးရွာရမယ်ချိန်မိုးကမရွာလွေတဲ့ဆောင်းကာလမှာတပြေးတပြေးခန်းလာတဲ့ဒေါဟိတိမြေကြီးလေးဟာလဲနေလာတဲ့အချိန်ဒ
ဒီမြင့်ရေကိုပဲဤကာတာလုပ်ပြီးတော့ကောလီယတိုင်းကလည်းပဲနေသမားတွေကသဘာဆိုင်တယ်ကပိတို့နေပြည်တော်ကသွေတော်မျိုးတော်တွေကလည်းဤကိုကာတာတားပြီးတော့သဘာဆိုင်တယ်ပြီးတော့နှစ်ဘက်လုံးသဘာဆိုင်ပြီးတော့သမွေးဝမ်းကြောင်းပြုတ်ကြတယ်ဟိုဘက်ကတနင်္ဂနွေကလည်းသဘာတွေထည့်တာနီးနေဒီဘက်ကတနင်္ဂနွေကလည်းပဲအောင်ရည်သွင်းဖို့တစ်ခုပဲကြံတော့တယ်သဘာတွေကတော်တော်ဒူလာပြောင်းနေပြီဆိုတော့ဒီတော့ပြိဿကြီးတခါတည်းသဘာကိစ္စကရေလိုအပ်လာပြီဆိုတော့ကောလီယတိုင်းသားကလေးကပြောတယ်ဟေးဒုသဘာတွေကအောင်ကနေပြီကွာဒီဒီလေးသွင်းလိုက်ဒုသဘာတွေကမဲ့ပြီးတော့ဝဲသွားမှာဒီတော့ဒုပဲဒီရင်လေးယူပြရစီတနေ့ကယူလို့လည်းပဲမလောက်တော့ဘူးဆိုတော့သဘီလောကလည်းဟေးမင်းတို့ရတော့ဒီစဘာကိုမဲ့အောင်ရေးသွင်းပြီးတော့မင်းတို့စဘာရတဲ့အချိန်ကျမှငါတို့ကလာပြီးမင်းတို့ကြည်ထဲမှာလာပြီးတော့စိတ်ကြီးရွှေရင်ဝေးနေကြောက်နေတဲ့လာပြီးတော့အင်ရှိနာဝေရမှန်ကလက်မခံဘူးဒုစဘာကလည်းဒီတရေသွင်းလိုက်လို့ရှိရင်တပြေးတပြေးနဲ့အောင်ပြီးတော့မဲ့သွားမှာပဲဒီတော့ဒုပဲရသေးတယ်ကွာမင်းတို့မယူနဲ့ဆိုတော့ပြိဿကြီးအာပြတနာတဲ့ရည်ပြဿနာပြတ်နေတာဟုတ်လားတို့မြန်မာနိုင်ငံရန်ကုန်ရွှေမြိုတော်မှာတော့ရည်ပြဿနာမတက်ဘူးမလားတက်တယ်တက်ပါဘူးမလေးရည်ဒီကိုကောင်းတဝန်းနဲ့ဆန်ဟုတ်လားဒီတော့ပြိဿကြီးဟိုမှာဆွေတော်မျိုးတော်တွေဘာဖြစ်နေတော်ကြီးနေမြင့်ရည်လေးကိုသူပိုင်တဲ့နဲ့ငါပိုင်တဲ့နဲ့သူသုံးတဲ့နဲ့ငါသုံးတဲ့နဲ့ဆွေးနွေးကြတယ်ပြိဿကြီးတစ်ခါကိုယ်စလေကြီးခါတဲ့မြေကမ်းမမှာထိုင်ပြီးတော့ဆွေးနွေးကြတယ်ဆွေးနွေးရင်ဆွေးနွေးနဲ့ဟာသူကသာရတဲ့နဲ့ငါကသာရတဲ့နဲ့ဆိုတော့သူပိုင်ဖို့ကိုယ်ပိုင်ဖို့ပဲအတ္တကြီးကြီးနဲ့ပြောလိုက်တော့အစည်းအဝေးကပြိဿကြီးဆွေးနွေးနဲ့ညာဖြစ်ဘာဖြစ်လဲညာဖြစ်လာတယ်ညာဖြစ်လာတဲ့အခါကျတော့ဟောဒီလေသမားတွေရဲ့နောက်မှာလေသမားတွေရဲ့ဇနီးမယားတွေသားတွေသမီးတွေမပါဘူးလားပါတာတော့ရှိကလူကြီးလုပ်တဲ့လူကတော့ခက်ပြီးပြီနဲ့ဟန်ဆောင်နေပြီမဲ့နောက်ကနေပြီးတော့အောင်မေကြီးကြီးကျယ်ကျယ်လုံးလို့သူတို့ကဆွေမျိုးချင်းနေမယ်ငါတို့ကသာပြီးလေးပြီးတာပြေးလိုက်ပါလားတို့ရနေတာမဟုတ်ဘက်ကလည်းဟောအဲ့ဒီလိုပြောလို့ဒီတို့ကတော့ဆွေမျိုးတွေပဲဒီတို့ကတော့ပြေးပါလို့မတို့ဒီတို့တော့တောင်းနေတော့ဆိုပြိဿကြီးဆွေမျိုးတွေဖြစ်တာလားတစ်စင်းနေဖြစ်တာသူကလည်းသူရတဲ့နေလို့တောင်းနေငါကလည်းငါရတဲ့နေလို့တောင်းနေပြိဿကြီးတကယ်တမ်းကျတော့နှစ်ခုလုံးမဆိုင်ဘူးလားနှစ်ခုလုံးဆိုင်လို့ပဲဒီရေပဲမျှပြီးတော့ယူပြီးရေသွင်းသဘာဆိုင်နေရတာတကယ်လောဘကြီးအာကြီးလာပြီဆိုတော့ပြိဿကြီးအစတုန်းကနှစ်ယောက်ပိုင်တဲ့ဒီဘာပြတ္တနာမရှိတော့ဘူးနေနေလေးကြံတော့တယ်ကုံကနီးပြီဆိုတဲ့အခါကျတော့လောဘကတက်တဲ့တက်မနာဘူးလားအဲ့ဒါပဲဟုတ်လားရင်တုန်းကတော့မြတ်သုံးနိုင်တယ်အခုကျတော့လောဘကတက်လာတော့အမေကိုပြီးကျင်တော့ဟုတ်လားကောလီယရေတုတဲ့လူတွေဟုတ်လားအဲ့တော့ပြဿနာစတာတော့တယောက်နဲ့တယောက်ပြိဿကြီးအစည်းအဝေးကမပြေမလည်ရည်ရံဖြစ်တဲ့အတန်ထွက်လာဝစီကံနဲ့ရံစလာကပိလို့နေပြည်တော်ဘက်ကလူတွေကိုကောလီယနိုင်ငံကြီးကခါစလာတော့ဟေးနေလို့လို့ဩလာပြီပြိဿကြီးနေလို့လို့ဆိုရဲကောင်းတာလားမကောင်းတာလားကောင်းတာဟဲ့ဒါပဲဒါအရင်ထဲမှာဒီသားအကြောက်ဘူးလေဟုတ်လားနေလို့လို့ကိုယ်တမကိုယူတဲ့ခွေးလိုအမျိုးတွေနဲ့ဒုကတုဖြစ်စရာမလိုဘူးဆိုတော့ဒါကြတော့ပြိဿကြီးကပိလို့ကလူရဲ့ဒေါသထွက်ပြီဘောသူကဘောင်းတမရင်သင်္ကန်းလက်ထက်တာဆိုကောလီယလည်းကိုယ်တမကိုယူတဲ့အမျိုးတွေနေလို့လို့မျိုးနဲ့ဒုကချင်းကလေးနဲ့ပြစ်ကြောင်ဘူးလေဘောနဲ့ပြည့်နေမကြောင်ဘူးဟုတ်လားလက်နဲ့လည်းပြည့်နေမကြောင်ဘူးမင်းတို့လက်နဲ့ကဘာဆောထက်မှလဲဟာဒီလိုဆော်ထဲလိုက်တဲ့အခါကျတော့ဟိုဘက်ကကပိလောကကိုပြိဿကြီးသူတို့နှခမ်းပေါင်းတယ်မှာတော့ခံမှာမှာပခံတော့ဘူးပြိဿကြီးကပိလောကလည်းဆောင်းကြီးဒီလိုကောရဲ့ဩဒီလိုကမြန်ငါတို့ကိုယ်နှမကိုယ်ယူတဲ့မျိုးတွေအေးဒီလိုမျိုးကဟောမိမစစ်ဖမ်းမစစ်အလူဝဲသားတော့ဆက်မရှိကလောပင်ပေါ်မှာအင်းကြီးရခြင်းမရှိနေရတဲ့အမျိုးတည်းဆိုဆော်ထဲလိုက်တာပြိဿကြီးတကယ်တစ်ဖက်ပြိဿကြီးနှခမ်းပေါင်းတယ်လိုက်တာပြဿနာကြီးမသွားဘူးလားအဲ့တော့ဟာအဲ့ဒီစကားတွေကပြိဿကြီးအောက်မှာဖြစ်တာလားအထက်မှာဖြစ်တာလားဟုတ်ရောဤဒီမြေကမ်းမှာလေသမားချင်းချင်းဖြစ်နေတာလေသမားချင်းချင်းဖြစ်နေတော့ဒီကြာတော့ပြိဿကြီးဒီဘက်ကလေသမားတွေကလည်းမခံနိုင်ဟိုဘက်ကလေသမားတွေကလည်းမခံနိုင်တော့ဒီသူတို့ရဲ့တရားနဲ့တရားဖြစ်တဲ့ပြဿနာအကုန်မပြောဘဲနဲ့ဘာသွားပြောနေလေယံဝန်ကြီးကိုသွားတိုင်းတယ်ဝန်ကြီးလေယံဝန်ကြီးနော်ရောဤရောဤမြေကပိတော်နဲ့ကောလီယသူတို့လေယံဝင်ရောက်သွားတယ်။ဟာကျွတ်မျိုးတွေကိုဆောင်းကားတယ်။ဟိုဘက်ကကောလီယမျိုးတွေဟာဘလို့ဆောင်းကားတယ်။ကျွတ်နိုင်ငံသူနိုင်ငံသားတွေဟာကျွတ်မျိုးတွေဟာကိုယ်နှမကိုယူပြီးတော့ခွေးတွေလိုပဲစီကံမရှိတဲ့မျိုးတွေလိုအပြောခံရတယ်။ဟာ
都我都我都不要了他就问唱吧我没看我来唱没啊你那个那样我念的他们说都唱没你要高兴啊你多少年的哈我一路吧我就路你把标看的他发出来跟没路的就路牛里面的牛今天的现在生产出来就路不很努力的但我们是无力一年一年没几个路没有嘛你的牛里面标看一下的哦听我就我都不要了一定没唱没唱没不得在意哦连着马戏啊哪里别的哪没样嘛这样我一直要到了不是这不工作才给我接听了接来接哟那比较也心里面的天我说不能动了他隔壁都比较想的哦天路啊隔老板傲慢的一年要先不信的都拿上了下面带面草莓好了多难带面第一步而且又没天路都应该欢迎结果多少归将心里面的味道哈心里面无常味道隔壁都感觉心里面的阿公穿什么容易明白跟我睡起来高丽啊嘞哦听说随便今天说明嘛呀嘞呀嘞农外面小木多啊嘞好了都把那干一点玩一点都不得干一点高丽啊什么呀嘞谁说话嘞再起一点穿了伢一提着来的不得干一点就没法讲了好了伢一提着来的啊高兴高兴的没有地方睡没有地方放这时候就没那么辛苦的怎么样的不能这样的好了哎，路边那么些人看，人家一起干净干净的啊，亲戚亲人的，哪里到这里来看病哟？哈，阿有见路，路要没年的亲乡人哦，这里边他草莓、土莓、土草莓，好了，这好了的乡里啊，提供你到这里吃他们啊，如果的亚的里啊，光土莓、草莓，好了，哎，到没在那边上水里、牛里、吃里的啊，人里好呀。嗯，我那怎么搞么？都面的人啊，拿错路，过半个手机掐下来，落地的。我们这边那边这里呢，后边来牛，这边来牛子，你那边没搞么？哈，哎你们容易的，你干的小路嘛，不对的。这边干的占银行阿姐，后边干的占银行阿姐，好了。哦，走路看到的，现在面的也他在里面听嘛的，好了，就都看到了，没老板，好了。哎，就都看到了，没老板，没干嘛，好了，而且回来干的，好了。哎呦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 大连嘛不办完了，哎，那不是在没得过年过年那边，那个年十块钱搞嘛，弟弟家里头红嘛，回来着嘛，他们的多一点，不是在哎着，现在这边那里奶奶摸到林药阿勇的进来去，去年那十股尿出来着，哦，记得，那比到家那容易的也干嘛，哎，那边随手丢着的，他们的爷爷在这地方那边在家参加着嘛。既来到了妈妈不给不露露不来说到不来的先让我们培养那份水牛的母的阿友间你那里的嘛带到我们是不是就在你的面子里好了这过去的培养家说水牛的给都没有了培养的主张的问不高好了哎呀培养给不对哦那牛的知道过牛骨他上教养美丽他把牛骨他进口偏方一点好了你牛骨不会听你他把骗了好了哎呦这个哈现在比较出培养的时候是不接受的他家来的哎呦培养你可是我吧呀不用在哪里家里现在这边你还有没到那种他亲密不断也拿水牛的我们空间听见大家都麻烦你培养这帮人抓多少钱啊对好吧哎爸爸我不知道爸爸你抓到了不知道你那么的放下不用你说给他的放下不用说说要做的不能分析咱们抓到了所以你连带的要比你做干嘛先说你要培养的他的连带别的随着牛肉牛不随着牛肉肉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 
အဲ့ဒါမှနဗီတော်လာကြတဲ့ရှင်မင်းနဲ့စိတ်မက်ဘုံပါတိုက်လို့ပြီးသားနဲ့အကုန်လုံးမော့ကြည့်ပြီးတော့ဟောတို့မျိုးဖရားပါလားဟုတ်လားအဲ့ဒါမှတို့မျိုးဖရားပါလားဟာဖရားကဘာကိုနေရာကိုမတွေ့ဒီမှာဆောတော့မှာမလုပ်လို့ပါနဲ့ဟုတ်လားအဲ့စိတ်ပြီးတော့အသိဉာဏ်မရှိတဲ့စစ်သားတွေနဲ့တွေးတာဘောဟုတ်လားဒါပဲလူတိုင်းတွေးမလဲဟုတ်လားအဲ့တော့တန်ဖိုးကြီးရဲ့ဟောရည်ရှိရာဘုရားမယားတိနာပတိကတော့ဟိုတို့ဖရားလာတယ်ဟာဖရားစိုးကြီးဗန်ကြီးသားနေမြကြွလာတယ်တို့ကဖရားတတားလိုက်ပြီဟိုတို့ဖရားဆိုရင်တပားနဲ့အဖုံလည်းမပါဘူးအိဆွေးမဲ့လည်းမပါရေခက်မဲ့လည်းမပါဟလားဘုရားဘလို့လို့လည်းကြွလာပါလိမ့်လို့စိတ်မကောင်းတော့ဖြစ်သေးတယ်ဟုတ်လားအဲ့တော့မြတ်စွာဘုရားကောင်းကင်ရံမှာကြွလာပြီးတော့အကုန်လုံးကအဲ့ဒီမှာဘုရားကိုသနာသွားတာတို့ဘုရားဒီလောက်တကူရှိပြီးတော့တပားနဲ့နေရတယ်ကွာပရိသတ်ရေသူတို့ဘက်ကကြည့်အမြဲတမ်းလျှော့တော့လာကြည့်ပဲဘုရားတော်ပရိသတ်ရေတပားနဲ့နေရလို့သနာတယ်လေဟုတ်လားကိုယ့်အတွက်လာလို့လားမသိဟုတ်လားအဟောတော့နေမသိတော့မှာဟုတ်လားအဲကြောင့်ဘုရားတပားနဲ့ကြွလာဟုတ်လားအဲ့တော့ဘုရားတပားနဲ့ကြွပြီးတော့တကယ်လည်းကောင်းကင်ရံဒီမှာနေလိုက်တော့မှဆွေတော်မျိုးတော်တို့ဘာဖြစ်ကြတာလဲဆိုတော့မှရှိရတယ်អော်ရတယ်မှန်ပါဗျာဒီရေလေးကိုទូបាញ់တယ်កូបាញ់တယ်ញៀនហើយទៅពីတော့အခုတစ်ဘက်နဲ့တစ်ဘက်ဝစီကံយ៉ាងသနေနဲ့သလိုက်တာយ៉ាងနေမငိမ့်နိုင်မင်းလေအခုအာယုံကျင်းလို့လူយ៉ាងပြင်ရရင်သူနဲ့ကိုနဲ့ဆောင်းတော့မယ်ဗျာဆိုပြီးတော့စစ်ပြင်ထားကြတာပါဗျာဘုရားအဲ့ဒီမှာမိနေဒီပါအောင်စစ်ဖြစ်မှာကဘယ်သူနဲ့ဘယ်သူလဲမမကပိလုံနဲ့ကောဒီယာဒဇိန်းတွေဟုတ်ရဲ့လားမဟုတ်ပါဘူးဘုရားအရှင်ဘုရားရဲ့ဆွေမျိုးတွေကြည့်ပါမယ်ဟုတ်လားအေးငါဘုရားရဲ့အမျိုးတွေကိုငါကြည်ကျင်လို့ကြွလာတာတဲ့တို့တို့ဘုရားလည်းအမျိုးချစ်တာပဲဗျာဟုတ်လားဘုရားကိုပြိဿရေမကင်ဘူးလားကင်ဘူးကြွလာတော့မြတ်စွာဘုရားရောက်လာပြီဩတို့ဘုရားကြွလာပြီဆိုတော့ဘာပဲပြောပြောပြိဿရေဘုရားရဲ့ဆွေမျိုးလည်းဖြစ်တယ်ဘုရားကိုလည်းကြည်ယူပြီးသားဆိုတော့ဘုရားရဲ့အသွင်လည်းမြင်ရတယ်ဘုရားရဲ့အတန်လည်းကြားရတယ်ဆိုတော့ခြေဆုံးကခေါင်းဆောင်တွေကစားပြီးတပြေးတပြေးနဲ့တိုက်မဲ့ခိုင်းမဲ့လက်နဲ့လေးတွေအောက်ချဒူးလေးတွေတုပ်ပြီးတော့ဩတို့ဘုရားတို့စီကြွလာတယ်ဆိုအဲ့ဒီမှာပြိဿရေတပြေးတစ်ခင်းနဲ့ဒေါသလေးတွေငြိမ်ကြသွားတဲ့အချိန်ရသော်ဘုရားကပြိဿရေပြဒနာဖြေရှင်းတဲ့နေရာမှာကျွတ်လို့အောင်းလိုက်တာဒီသာဖက်မိမှာကျွတ်ကလည်းသာမီးသိတာကြည့်တာတရားဟောမယ်ဆိုမှသိကြကြည့်ရတာဟုတ်ဟုတ်လားအဲ့မှာဘုရားကပြဒနာအစောင်းပေးတယ်ကဲလာကြလာကြနှစ်ပြည်တော်ကခေါင်းဆောင်ရှင်မင်းကြီးတစ်ပါးကြွပါအောင်ငါဘုရားမေးပါအောင်ပဲကဲဒီပြဒနာဘယ်ကစဖြစ်တာလဲကျောသာဒီပြဒနာကိုငါဘုရားကင်တွယ်ခြင်းတော်လို့ရှင်းရင်တော်ကျောသာရှင်မင်းကြီးနှစ်ယောက်ပြောကြကံဆိုတော့တယောက်နဲ့တယောက်နောက်လှည့်ပြီးတော့ပါလာပါဗျာတပည့်တော်လည်းအောက်ကတပည့်တွေကစစ်တဲ့အောင်သို့တော်ကထွက်လာတယ်ဘာမှမသိဘူးဗျာအရှင်မင်းသားများသိမယ်ထင်ပါလေဆိုတော့ရှင်မင်းသားပြိတ္တကြီးဘုလူလွှဲချအရှင်မင်းသားလွှဲချပြီးတော့ဩစစ်ပွဲကဖြစ်တော့မယ်အကုန်လုံးပြေတော့မယ်ရှင်မင်းကမသိပါနဲ့အရှင်မင်းသားပြောစမ်းပြောစမ်းမင်းသိတော့ငါဘုရားကိုရှောက်တာဒီကြတနာဘုရားစတာလေဆိုအရှင်မင်းသားလည်းဘုရားမျက်နှာကြည့်ရတယ်နောက်လက်ကြည့်ပြီးတော့ပါလာပါတပည့်တော်လည်းအောက်ကတော့ကိုယ်တက်လို့ရာအမိန်လေးထွက်လာတာတပည့်တော်ကိုတင်လိုက်တဲ့ရဘိုးကတော့စစ်တင်နာမကြီးပြုတ်ကတင်လိုက်တာဗျာသူသိမယ်ထင်ပါလေဆိုတော့စစ်တင်နာမကြီးပြုတ်ဟောမင်းတို့လည်းမသိဘူးလားအေးအေးဒါဆိုရင်စစ်တင်နာမကြီးပြုတ်ကြီးနှစ်ဖက်ကျော်တယ်နှစ်ဖက်ကျော်တယ်ခင်ခင်ငါဘုရားကြောက်တယ်ဒီကြက်ကငါဘာဖြစ်လို့ဒီလောက်ကြီးပြီးတော့ဆွေတွေမျိုးတွေတယောက်နဲ့တယောက်တက်ချင်ဖြတ်ချင်ရတာလေဘာဘုရားကိုတန်လုံးလျှောက်သန်းလဲပြောရောစေတေနာပရိယုတ်ကလည်းပရိသတ်ကြီးနောက်လှည့်ကြည့်ပြီးတော့တန်လာပါဗျာတပည့်တော်လည်းအောက်ကလေယံဝင်ကြီးတင်တဲ့ရုပ်ဖတ်ပြီးတော့အမိတ်မိမိပါတယ်ဗျာတဲ့ပရိသတ်ကြီးစေတေနာပရိယုတ်ကိုသိတာသိပါတော့ဗျာသူကတည်းကမသိတယ်ဒီမှသိတော့မယ်အဲ့တော့ဩမင်းကလည်းမသိဘူးကဲကဲကဲမင်းမသိရင်လည်းကဲလေယံဝင်ကြီးပြောတာလေယံဝင်ကြီးပြောတာမင်းဒီကြဒနာဘုရားလည်းတန်လာပါဗျာတပည့်တော်လည်းအောက်ကလေသမားတွေကဆဲတယ်ဆိုလို့သာတော်ရမရဘို့တင်လိုက်တာတပည့်တော်လည်းသိချင်မသိဘူးဗျာဆိုတော့ဟေးမင်းတို့ဟာဘယ်ရောက်သွားတော့မရိတ်တယ်နောက်ဆုံးရောကြီးတွေမြင်သားမှာလေဆိုင်နေတဲ့နေသမားတွေကိုဘုရားပြန်မေးရတာကျေကျေကျေမင်းတို့ဘသူဖြစ်ကြတာလဲဒီမှာအဲ့မှာလေသမားတွေကနှစ်ပြည်တော်ရေတွေ့ရတာနေပြီးတော့ challenge ခေါ်ပြီးတော့ခြားတော့မယ်ဆိုတဲ့အကြောင်းပြောကြပါဘုရားအမှန်တည်တာဟုတ်လားတခါတခါပြိဿရေအောက်ကတော်ရရဘုတ်တင်ရောအဘွားအမှန်တည်ရလားမသိဘူးမသိရင်လည်းအမင်းကမပြီးတာကောင်းဘူးဟုတ်လားကျိုးတော့တခြားကြောင့်ပေါ့ပေါ့ဘူးအဲ့စာဖတ်ပြီးမဟုတ်ပါဘူးကိုယ်တိုင်ကိုယ်တိုင်ခံစားမိတာပြောတာပါခင်ဗျားတို့ကလည်း
အဲ့ဟာကိုသိလိုက်တော့အော်တော်သေးတယ်ဒါသူကြောက်တယ်ဘုန်းကြီးဘူးဆိုင်ရမှာကျိုးတော့မှလည်းပြည်တယ်အောက်မှာတိုင်အောင်ဘုန်းကြီးရှိတယ်ဆက်တယ်မှာသာချာဘုန်းကြီးတွေရှိတယ်ပြီးရင်အောက်မှာသာတင်သာဦးစင်းတွေရှိတယ်ပြီးရင်ကိုရင်တွေရှိတယ်ဟိုအောက်မှာကပ္ပိယတွေရှိတယ်ပြည်တယ်60တော့မအုပ်ချောရမှာအဲ့တော့မမတိညာမမတိအောက်ကပြိဿယတပိယယဖြစ်တဲ့ပြဿနာသာညာဘုန်းကြီးကြီးရောက်ပြီဆိုဆရာတော်ဘုရားအဲ့ကောင်နေထိုးလိုက်ပါတော့ဆိုတော်ရနေထိုးလို့ဖြစ်ပါမှာဆရာတော်ဘုရားအဲ့ကောင်ရိုက်ပါဘုရားဆိုတော်ရရိုက်လို့ဖြစ်ပါမှာမဖြစ်ဘူးဒီတော့ရှင်တော်မြတ်ဘုရားအောင်းဖို့ကောင်းလိုက်တာရှင်မင်းနှစ်ပါးကနေစဆက်လိုက်တာပြိဿယအမှုမှန်ဘယ်ရောက်မှပေါ့အမလေးတော်တဲ့လေဆိုင်နေတယ်လေသမားကြမှာအမှန်ပေါ်တာဗျာဟုတ်လားအဲ့တော့မှမြတ်စွာဘုရားကဩမင်းတို့နှစ်မျိုးအဆွေမျိုးတွေနှစ်ပါးလုံးကြည့်လိုက်ကြတော့လေငါဘုရားရဲ့ဆွေတော်မျိုးတော်ကြီးတယောက်နဲ့တယောက်တစ်စိမ့်နေမဟုတ်ကြဘူးဆိုတာလေသိပါရဲ့ခင်နဲ့ရရဲ့ဆက်ဆံနဲ့တက်ဖြတ်ဖို့တော့ကြံစီနေတယ်အဲ့မှမြတ်စွာဘုရားကဒီပြီးတော့သူတို့ကိုမိငုံတစ်ခုထုတ်လိုက်တယ်ကဲငါဘုရားမိမယ်ဆွေတော်မျိုးတော်ကြီးနှစ်ပါးလုံးနားထောင်ကြဟောရီရောဤဒီမြစ်ထဲမှာရှိနေတဲ့ရေနဲ့မင်းတို့ရထားတဲ့အသက်နဲ့ခေကတန်ဖိုးရှိတယ်လေမြတ်စွာဘုရားမေးအပရိဒိုင်ခင်ဗျားတို့ရထားတဲ့အသက်နဲ့ရေနဲ့ဘယ်ရတန်ဖိုးရှိဟောအဲ့ဒါကိုသိကြရဲ့အေးပြိဿယတခါတခါအသက်ကတန်ဖိုးမရှိလို့ဖြစ်ခြင်းမသွားဘူးလားအေးအဲ့ဒီမှာမြတ်စွာဘုရားကမလားပါဗျာတတိတော်တို့ရထားတဲ့အသက်ကတန်ဖိုးရှိပါတယ်ဗျာဆိုတော့ပါအေးတန်ဖိုးဘယ်လိုမှဖြစ်တော့မရတဲ့လူသားတယောက်ရဲ့တန်ဖိုးရှိတဲ့အသက်ဇေဝင်ကိုဘယ်လိုကဘာတန်ဖိုးမှမကြီးတဲ့မဖြစ်သလောက်ဇေလေးနဲ့တတ်ကြတော့မယ်ဆိုတော့မင်းတို့သွေးတွေကသွေးချောင်းစီးသွားမယ်မင်းတို့ရဲ့ရံပွဲဟာမငြိမ့်နိုင်ဘူးဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာဆွေတော်မျိုးတော်ကြီးကိုဒဇိမ့်တွေမှာမဟုတ်ပဲကွယ်တယောက်နဲ့တယောက်မေတ္တာသွင်းပြီးတော့ချစ်ချင်းလေးတွေနဲ့နေကြသမ်းမှာဆိုပြီးတော့စောစောကကာထာ၃ကာထာနဲ့တရားဟောပါတယ်ဒါကြောင့်ဒီတရားကိုပြိလေသာတရားတွေနဲ့ရှာနေရင်းနဲ့ချိန်ကုန်နေတဲ့အတွက်လောဘဒေါသမောဟမာနတွေအာချီလုံးလို့မကောင်းစရာစိတ်မချမ်းပြေစရာဖြစ်ခဲ့ကြတာဒါကြောင့်ဒီကနေ့ကစပြီးတော့ဒေါသတွေပေါ်လာလိုက်ရင်ထဲမှာအာရုံပြုလိုက်ဒဇိမ့်နေမှာမဟုတ်ပဲဟုတ်လားခမည်းတော်ကဒီဆိုပြီးတော့စပြီးတော့ဟိုးအကြီးကြီးတွေအထီးအိမ်ကဘိုးကြီးဘွားကြီးတွေအထီးဟုတ်လားအဲ့ဒီစိတ်သွင်းလိုက်ရင်ပြိတ္တကြီးတအိမ်လုံးမငြိမ်းချမ်းဘူးလားငြိမ်းချမ်းပါဗျာတစ်မျိုးလုံးမငြိမ်းချမ်းဘူးလားငြိမ်းချမ်းပါဗျာတစ်နိုင်ငံလုံးမငြိမ်းချမ်းဘူးလားငြိမ်းချမ်းပါဗျာဒီကျုပ်ကဒါကြောင့်ဒါနသီလဘာဝနာတစ်လုံးမပါနဲ့ဆွေတော်မျိုးတော်တွေကိုနည်းနည်းလေးများဒေါသငြိမ့်ပြီးတော့အေးချမ်းမှုတွေရမလားလို့တသက်လောက်ဟောတာပါ။ဘာကြောင့်ညာကြောင့်တော့မဟုတ်ပါဘူး။ဟုတ်လား။ဒါကြောင့်တစည်းတွေမှမဟုတ်ဘဲလို့နှလုံးသားထဲမှာအေးမြတဲ့မေတ္တာနှလုံးသားလေးသွင်းနိုင်ရင်တကမာလုံးအထီးငြိမ့်ချမ်းခြင်းရနိုင်ပါတယ်ဆိုတဲ့အကြောင်း။အဲ့ဒီမှာရှင်တော်မြတ်ဗျာကတစည်းတွေမှမဟုတ်ဘဲဆိုပြီးတော့တရားဟောလိုက်တာ။တရားဆုံးတဲ့အချိန်ညမှာပြိဿယနဲ့ဒီတော့ရှင်မင်းများနဲ့စစ်မှတ်ဖို့ပါအားလုံးဟာဒုထောက်မျက်ရည်ကြီးငယ်ကြပြီးတော့တော်သေးတယ်ငါတို့ဖျားရှိလို့တို့မဝင်တော့ငါတို့ဆွေတော်မျိုးတော်တွေရဲ့သွေးချောင်းစီးဟာဟောရီရောကြီးနဲ့မျက်ရည်သက်တောင်မှများသွားနိုင်တယ်လို့တောင်းတာကြည့်သွားရတရားသူတရားမြတ်တွေ့တဲ့ပုံစံတွေနဲ့တွေ့သွားကြပါပြီဒါကြောင့်အလုံးဓမ္မဆွေတော်မျိုးတော်တွေဒေါသဖြစ်စရာအာယုံကြံစလာတဲ့ပုံစံတွေနဲ့များများတွေ့တိုင်းမှာသတိနေမှာမဟုတ်ဘူးလို့ကိုကရှောင်ပေးလိုက်အကုန်လုံးမငြိမ်းချမ်းဘူးလားငြိမ်းချမ်းပါတယ်အဲ့ဒီငြိမ်းချမ်းခြင်းတရားလေးတွေကိုလက်ကင်ထားကြရအောင်လို့ပြောရင်းနဲ့ဘယ်လောက်ပဲဟောနိုင်လဲဆရာတို့မိုက်ကလည်းသူပြီးတာပြီးသွားတယ်မလဲကိုထုတ်ပြဟုတ်လားသေးသေးတံသုဒ္ဓဗုဒ္ဓေနာသူနေတဝါဓမ္မသေသနာအဘိနန္ဒနာစေတေနာသာဓုသာဓုတိပါသထာသာရဝတရားနာလာကြပါရဲ့ညာရကရမပေါင်းသူတော်ကောင်းတို့ဒုံမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနာသီလဘာဝနာတရားနှင့်ဆက်ရှင်တော်တရားတို့တရားများမျိုးမျိုးကိုဟောကြားတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးဤအထာမသန္တိကံတစ်စိတ်ခံငါဟောကြားအပ်သောဣမံဓမ္မဒေသနာသတိတွင်မဟုတ်ကြတဲ့ပုဂ္ဂိုလ်ရဲ့ခြေခြင်းဖြစ်ကြတဲ့အခါမျိုးမှာလောဘနေအောင်ဒေါသနေအောင်မောဟမာနနေအောင်နှလုံးသားထဲမှာအေးရမှုတွေရအောင်ခြေခြင်းဖို့ညှို့လို့
Hore India dinana do miago. Tule de wako zayu dina jaya gomji di chiwi. Amina dana si dina no nita shwe la wamya wanda bidi jaya gomaya. Amina dana si dina hori gula. Naru yakwa matiya si di hobi walu naru gula in shautada. Omali batule duro yakwa nube. Tanai minye nase naune piano me. Thank you.